ဆက်ရှိရမည်ဂျပန်နိုင်ငံတိုကျိုမြို့ချီကီစင်တာဓမ္မရေစီရင်ကျင်းပရာခမ္မတော်ကြီးအတွင်၌ဂျပန်နိုင်ငံတိုကျိုမြို့မြန်မာထေရဝါဒဗုဒ္ဓဘာသာအသင်း သံဃာတော်အရှင်မြတ်တို့၏ဘုန်းကြီးကံရေးမေတ္တာရေးဩဝါဒရေးတို့ကိုခံယူပြီးဓမ္မဒါနကုသိုလ်ရှင်ချင်းအတိတ္တတို့၏ပစ္စည်း၄ပါးကိုခံယူပြီးဝေယဝဆ္စလူငယ်ပေါင်းမဲ့အပေါင်းတို့လောအားဒါနကိုခံယူလျက်စီရင်ချက်မှပြုလို့အတော်ဓမ္မရန်တိမောကဝိပဿနာ၅ရဲ့အတိတ်ထံနေညာအလုတ်တဲ့အလုတ်ပင်အထုတရားစကံဘုကြီး၏ 9ရဲ့မြောက်သောအောင်ပွဲနေ့အဖို့ဤညနေပိုင်း၄နာရီ၅နာရီမှ၆နာရီချိန်ထိဟောကြားအပ်သောနိဒါနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်တတိပဋ္ဌာန်ပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သော အခြေခံဝိပဿနာရှိပွားနည်းအလုံးတင်တရားတော်ဤတရားတော်ကြီးကိုမဟာကြားသည်မြေမနာကြားကြသည်မြေတရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်ထားအဘိညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတသုံးကျင်းဖြင့်ညဉ့်ညာဖျက်ဖျက်ကတော်လိုက်ကြပါအောင်စုနမောတတ ရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြာကျေးဇူးတော်အရှင်အရဟံတတ္တသုဖြစ်တော်မူသောမောဂုဆရာတော်ဘုရားကြီး၏ဉာဏ်တော်ကိုဥထိမ်မှသာပြီးဟောကြားနာကြမှာဖြစ်တော်ကြောင်းဆရာတော်ဘုရားကြီးယေတာတိကုံးတော်မူခဲ့သောမူလတရားလင်္ကာဆောင်ပုဂ္ဂိုလ်ဉာဏ်ပြပြရုပ်ကပုသောသည် တရားဝင်စားလိုက်ကြရအောင်မူလနဲ့ပြတိသနဲ့ကုအေရူအလောအင်္ဂါသတ္တမတေဘုံညာမြေဩမအစ္စမေယဗုဒ္ဓဝတ္တောဝနိကာလတုံးပြာရှင်ရနေစေဤရှိတဲ့ ဒီရာပုန်ဖြင့်စချမ်းသာလိုထိုင်းသည်ဟောကြားလက်ကတော့တရားဓမ္မများကိုအာယုန်တော်ဆင်မသွားပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီ သူအားလုံးယောဂီပေါင်းသူတော်ကောင်းတို့အဲ့တော့ခန္ဓာညာယဝိပဿနာအလုပ်ဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာကဒါဗမာရှုတာလဲလို့မေးရင်ခန္ဓာမှာရှုတာ ဝိပဿနာရှုတဲ့ဆိုဗမာရှုတာလဲအဲ့ဒါမှရှုတာပါဗျာအဲ့ခန္ဓာကလည်းနှမျိုးရှိတယ်အထေခန္ဓာနဲ့သဘောခန္ဓာပြောပါဦးပါလဲအထေခန္ဓာနဲ့သဘောခန္ဓာပါဗျာအဲ့တော့အထေခန္ဓာဆိုတာကပညာအထေခန္ဓာဆိုတာကပညာသဘောခန္ဓာဆိုတာကပရမအဲ့တော့ဘုန်းကြီးပညာနဲ့ပရမတ်တွေကို ဟိုပဲရည်တည်တော့အများကြီးအချင်းချင်းအပမာထက်တာမခွဲဘူးလားခွဲကြတာဒီခွဲကြပါပြီဒါကြောင့်မလို့ဒီရာလေးပြန်ပြီးတော့မှချင်းချင်းညံ့ညံ့အရင်ဆုံးနားလဲအောင်လေ့လာပြီးမှအလုပ်လုပ်စေချင်ပါတယ်အရင်ရက်တည်တော့ကအကြောင်းအကျိုးမညင်ညင်လို့တရားပွဲမရောက်လာနိုင်ဘူးဆိုရင်လည်းပဲအဲ့ဒီခွေတွေအများကြီးဝင်ငှလူတန်းတာလည်းရှိပါတယ်အဲ့ဒီခွေတွေကိုသိချပြန်ပြီးတော့မှ
นาจามาตาจิมะสุสิยะจะมาปัญญาเนี่ยปรมาอธิสิทธิ์ควรพิจารณาเลยญาณีปาပါတယ်အဲ့လိုကိုယ်ကိုဝိပဿနာနဲ့ပတ်သက်လို့စัจจနာနာသိသိချာချာရှင်းပြပြီးမှတရားမျိုးကိုအကျင့်ကြီးအဖန်မှအထက်ထာနာကြာပြီးမှသာလည်းဒါခန္ဓာဉာဏ်ရောအလုကိုလုတာပို့ပြီးတော့ကိုယ်အတွက်အလုံးကျေစုများစေမှာဖြစ်ပါတယ်ဒါကြောင့်မလို့အရင်ဆုံးသိအောင်ရင်သိလာပါပြီးတော့မှအလုံးလုပါလို့လေးစားစွာတိုက်တွန်းတယ် အဲ့ဒီလိုမှမသိရင်သူများပါးစပ်လမ်းဆုံးသူများခိုင်းနာကြည့်ပဲအချိန်နေကုန်သွားလို့ရှိရင်အကိုမှာပြန်မှန်းရချူမနဲ့ပဲဖြစ်တတ်တယ်ပိုးတာကောင်မောင်ပုံဆောင်မတ်တဲ့ဇေယျကိုစလုံးပေါ်ပြပေးမဲ့ဖွဲ့မဲ့အတွက်သွားပေမဲ့ခီးမရောက်ငွေကုန်သူပန်းဆိုတာအဲ့ဒါဘာကြောင့်ဖြစ်တယ်လဲဆိုရင်မိမိလုပ်တဲ့လုပ်ငန်းရဲ့အကြောင်းကိုကောင်းဆောင်မှုဆိုတာမသိပဲနဲ့လုပ်နေလို့ကတော့ပြန်မှန
Tosuyen, Payasagabu, Natabu, Namati, Yim Judajila, Aranas of Yaga, Wisa, Sarana, Pampano, Wisa, Timu Sarana, Chimu, the Nimalu, Timima, Chima, Yavare, Timima, Chima, Yavin, Timima, Chino, Wibana, Shudra, Pinya, Mashua, Malam, Prama, Mashua, Malam, Prama, Mashua, Nalabi. Kami tapi loh sih, wibadna asa anapana kan sudah dai, wibadna sudah kama sugar namu sih deh. Hari sugar namu gak balas sih, mula kematian ne, jahro kematian. Jauh balas deh. Mula kematian ne, jahro kematian. Jadi mula kematian sudah namu malu piannya, wibadna asa atau mayogi ya, cikan jahso, ayenso ayong piu sumayam ne, sugar daya go, mula kematian lu kawal. อ่ะทีนี้เราอาชิเมียรู้ไตตรงแล้วตะชาเสียเราพยายามดีเตียเอานะตะมาตังเวกาแล้วဖြစ်ပါတယ်ခင်ဗျာဒီလိုတရားတကယ်အထုတ်ချင်ပါတယ်ခင်ဗျာအဲ့တော့ဒီလိုဘယ်ကစအထုတ်ရမှာလဲခင်ဗျာမင်းပါပဲเนาะဟိုကကိုယ်တငယ်ချင်းတွေကိုပြောရင်လည်းတငယ်ချင်းတွေကအေးတငယ်ချင်းကမင်းပြောပြလို့အတွက်ငါတော့လည်းပေါ့ပါနားလည်းလဲပါလဲတရားလည်းအထုတ်ချင်ပါတယ်ဒါမှမဟုတ်ငါကတခါမှလည်းတရားစကံအတွေ့အကြုံမရှိဘူးမင်းကတော
ဝိပဿနာစပြီးတော့မှဘယ်ကနေပြီးတော့မှအထွေရမှာလဲဘယ်ဟာကိုအာယုံပြီးစအထွေရမှာလဲဝိပဿနာစအထုတဲ့ပုဂ္ဂိုလ်ရဲ့အခြေခံအကျဆုံးတော့အရှုခံတရားဟာဘာလဲလို့မြင်ခဲ့ရင်အာနာပါနာပါလဲအာနာပါနာပါဗျာအာနာပါနာနော်အဲအာနာအပါနာလို့ခေါ်တာပါအာနာဆိုတာကထွက်နေအပါနာဆိုတာဝင်နေနော်ကောင်းပြီဝင်နေဝိပဿနာစဝင်နေထွက်နေတာလို့လည်းပဲ ရှိပညာရှိသူတော်ကောင်းတွေဆိုတာတဲ့ပြီးတော့ဖရာအဆူဆူခင်ကာဝလူတသမကပွင့်တော်မူတဲ့ဖရာအဆူဆူနဲ့ဤဘဒ္ဒကဗာမှာပွင့်တော်မူသွားတဲ့ကကုတံကောနာကောကတ္တပါခေါတမဆိုတဲ့ဒီဖရာ၄စုပေါ့နော်အဲဒီပွင့်နေတဲ့ဖရာတွေအားလည်းပဲဒီအာနာပါနာနဲ့ပဲပြည့်စုံသမာဓိတိတအရေလုံးဝိပဿနာအာရုံပြုပြီးတော့မှရှုမှတ်သွားတာဖြစ်ပါတယ်ငကုံတော့ကတော့ အာလုံးချဘူးနာဝဆီကတိုင်းဒုက္ခရစရိယာဘယ်နဲ့နေကျင်လဲ6နှစ်ပါတယ်ဒုက္ခရစရိယာ6နှစ်ကျင်ရတာကဝွကျွေးလို့မှန်မယ်နော်ဒါမျိုးကလည်းဘုန်းကြီးဝွကျွေးဖြစ်ခဲ့ပုံကိုအကြောင်းအကျိုးတွေဘုန်းကြီးရှင်းပေးခဲ့ပြီဖြစ်ပါတယ်တောင်းပြီနောက်ကျတော့ဇင်ညာဥမ္မာလဲတယ်ဇင်ညာဥမ္မာလဲပြီးတဲ့အခါကျတော့ဘလို့မှသူတရားဒီဓမ္မအတိနဲ့တော့ဘလို့မှအတိညာရမှာမဟုတ်တော့ဘူးတရားတရားန
ဟိုမှာ6နှစ်လုံးလုံးညီမစမတတ်မပေါ့မပြွဲထိုင်တာဟောအဲ့ဒါကိုဘာမှဖြစ်မလားဒါလေးတွေအများကြီးတတိထားရပါဗျအဲ့ဒါဒီကိစ္စမှာလည်းအဲ့လိုအဲ့3နိုင်စက်တိုက်ထိုင်မှု5နိုင်စက်တိုက်ထိုင်မှု10နိုင်စက်တိုက်ထိုင်15နိုင်စက်တိုက်ထိုင်နိုင်ဒီများများထိုင်တယ်တရားမရဘူးဖျားမဟုတ်ရတယ်နော်အဲအကျမ်းမလုပ်ကြနဲ့နောက်ဆုံးကျတော့ဟိုတို့ချက်ပါလေးဆွဲဖို့ပါဘာမှလည်းမဟုတ်ပဲနဲ့ တိုက်တော့မှာပါတရားလေးဖျားလည်းမဟုတ်ဒီကိစ္စတွေကတော့အဲ့ဒီကျင့်စဉ်တွေကိုမျက်စောပြဒုက္ခပရိဒါဒန္တပညာလို့ခေါ်တယ်ဒုက္ခပရိဒါစဉ်စဉ်ရဲရဲတဲ့ကျင့်ရတယ်ကွာတဲ့ဒန္တပညာတရားတို့တရားမြတ်ရောက်လို့မသိကြဘူးကွာတဲ့သိရသိချာပြောပြီးသားဘာဖြစ်လို့လဲဆိုတော့ဒါတွေကဟိုတမထဘဲအများသောမှာလည်းများခဲ့ရင်တော့မှာတမထဘဲများတယ်ဝိပဿနာကိုမရောက်တော့ဝိပဿနာစစ်စစ်ကအဲ့လိုတွေသွားเสียရမလို့တဲ
ตมถะญาณิกานั้นเสร็จแล้วเอาแต่ไอ้โหลโหมถะนั้นชุมัตตานูโหลอิริยาบถชิชิชุมัตตานูโหลอริญญากตวะรุกขมูลกตวะตุญญากตวะติสสิญญิตตะเนียวอยู่เฉยญาณูโหลสัจจะก็เนาะเอ้อน่ะตมถะอัตถะสรุปถ่าเนี่ยอกงดูเลยเนี่ย တကယ်ဝိပဿနာဉာဏ်ကိုရင့်ကျက်လာတဲ့ဘုရားဒီနေ့ဝိပဿနာကိုပါပါနဲ့နဲ့တကယ်အထုတ်လာတဲ့ပညာနဲ့ရှင်တော်ပုဂ္ဂိုလ်ဆိုလို့ရှိရင်တော့ပညာဓမ္မကိုပညာနဲ့ရှင်လာတဲ့ပုဂ္ဂိုလ်တကယ်ကိုပညာတက်လာတဲ့ပုဂ္ဂိုလ်တကယ်ကိုဝိပဿနာကိုစက်စက်နဲ့နဲ့အထုတ်တတ်သွားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်နေရာမရွေ့သေးတာမရွေ့အချိန်မရွေ့သူအထုတ်တတ်သွားပြီ။ဝိပဿနာပါမဝသ
ဖြစ်ပြည့်ရှုနိုင်တဲ့ပုဂ္ဂိုလ်ကြတာသူကကာယဝိညာဉ်စိတ်ဓာတ်မှာဘယ်နေရာပဲဖြစ်လိုက်ဖြစ်လိုက်သူကတက်ကလေးဆိုရှုကံပေါ်လာတော့ကညာကလိဒါရှုကံပေါ်တော့ကညာကမြင်လိဒါဆိုလိုချင်တာကဖြစ်ကျော်တူတာပေါ့နော်လောကတောတာမောဟရဲ့နောက်ကနေဥပါဒံကံလိုက်အောင်ချက်ချင်းကသူကထိမ့်သိမ်းဆောင်ရှောက်နိုင်တဲ့အင်အားပေါ့နောက်ကညာနေနဲ့ဆုံးဖြတ်နိုင်တဲ့အင်အားအဲ့ဒါကတော့ဝိပဿနာပါ
င်လာရင်နေတိုင်းထိုင်စာရင်တောင်းရှုတတ်တဲ့နေစနစ်တပေါ့နော်အခုကထိုင်ရင်နဲ့ရှုတဲ့အခါမှာကြော်လွားရမယ့်အနေအထားလေးကိုဘုန်းကြီးကရှင်းပြပေးမယ်ဟုတ်ပြီနော်အဲ့တော့မူလကမ္မဋ္ဌာန်းဆိုတာကဝင်လေနဲ့ထွက်လေမူလကမ္မဋ္ဌာန်းကဘာလဲဝင်လေနဲ့ထွက်လေအဲ့ဒါဘာကိုအရင်ဆုံးရှုရမယ်ရှုလဲဆိုတာကလည်းပဲတတော်ဝါအတ္တတတိတတော်ဝါပတ္တတတိတတော်တတိရှိတယ်ပြီအတ္တတတိဖြစ်တယ်ပြီထုစေရည်တတော်တတိရှိတယ်ပြီပတ္တတတိဝင်လေကိုရှုချက်ရည်တဲ့အလွတ်မဲ့မရှုနဲ့အလွတ်မဲ့မဆိုင်နဲ့လို့ပြောတာပါဝင်လေလေးဝင်လာအော်ဒါဝင်လေပါလားလို့ဒီပေးလိုက်ထွက်လေထွက်ပါရင်ထွက်လေပါလားလို့ဒီပေးလိုက်ဒါဘာလို့တာလဲဆိုရင်တမာတိတထပါမြတ်စွာဘုရားလည်းပြောတယ်တမာတိဘေကိုပါဝေထဘေကိုချက်သားချင်းတမာတိတမာတိကိုဘာဝေထရှိဦးစွာပွားများချက်သားတမာတိတီထောင်လို့ပြောတယ်အဲ့ဒါတမာတိတီထောင်ဆိုတဲ့နေရာမှာလဲခဏိကတမာတိအပ္ပနာတမာတိဇာနာတမာတိအဲ့ဒါတမာတိကအမျိုးမျိုးရှိတယ်အဲ့ဒါခဏိကတမာတိဆိုတာကတော့ဖြစ်ပြက်မြင်ုံနဲ့တည်နေတဲ့တမာတိကိုခဏိကတမာတိမှဆိုကြပါဆိုခန္ဓာကိုယ်ရမှာကျင်ငနဲ့ပေါ်လာလို့အဲကျင်နာလေးကိုကြည့်ပြီးတော့မှကျင်မှန်းလဲတည်တယ်နှိမ့်ဆက်ပြီးလို့လဲဆုံးပြတ်ချက်ချတယ်အဲ့ဒါခဏိကတမာတိပဲဖွင့်ပြတော့ပါလားနော်ဝင်လေလေတည်တယ်ဝင်လေလေဆုံးသွားလို့အော်မရှိတော့ပါလားလို့ဆုံးဖြတ်နိုင်တယ်ဘာတမာတိလဲခဏိကတမာတိအဲ့ဒါကိုအားလုံးနားလည်အောင်လုံးပြောရင်ဖြစ်ပြက်မြင်ုံမြတည်နေတဲ့တမာတိကိုခဏိကတမာတိခန္ဓာကိုယ်ကဖြစ်ပြက်ကိုမြင်ပြီးဆိုရင်အဲ့ဒါဘာတမာတိလဲခဏိကတမာတိတမာတိရှိလို့လည်းပဲဖောက်ပြန်တာလည်းတည်တယ်နှိမ့်ဆက်တယ်လို့လည်းဆုံးဖြတ်နိုင်တယ်ကျင်နာကိုလည်းတည်တယ်နှိမ့်ဆက်တယ်လို့လည်းဆုံးဖြတ်နိုင်တယ်အောင့်နာလည်းတည်လိုက်တယ်နှိမ့်ဆက်တယ်လို့လည်းဆုံးဖြတ်နိုင်တယ်ခေါင်းကိုက်တာလည်းတည်တယ်နှိမ့်ဆက်ပြန်ပြီလို့လည်းဆုံးဖြတ်နိုင်တယ်ဘောဓာဖြစ်တာလည်းတည်လိုက်တယ်နှိမ့်ဆက်ပြန်ပြီလည်းဆုံးဖြတ်နိုင်တယ်အဲ့ဒါဘာရှိလို့လဲတမာတိရှိလို့အဲ့ဒါအဲ့ဒါတရားမှန်တာဘာရှိလို့လဲတမာတိရှိလို့ပါအဲ့ဒါကိုပါဠိတော်ကပြောတာတတောဘိက္ခုဘိက္ခုဝိဟရိယတမ္ပဇာနကာရီအယဝအမကအနုတသနီတဲ့တတောတတိရှိတယ်ပြီတမ္ပဇာနကာရီပညာဉာဏ်အစဉ်ဉာဏ်ရှိတယ်ပြီဝိဟရိယနည်းချက်သမှာအဲ့ကိုကမ္မထံပြတဲ့ဆရာတုတိတုတ္တနဲ့ပြောနေသလားပါဠိတော်နဲ့အညီပြောတယ်ဒါတော့အကက်ကအဲ့တော့ပါဠိတော်နဲ့ပြောပြီးမှလည်းတခါကြတော့အကောက်မှားမှန်းနဲ့သွားတာပဲအကောက်မလွဲဘူးလည်းတို့တယ်ဒီကမ္ဘာန်းဆရာကတိတ်အရေးကြီးတာပဲကမ္ဘာန်းဆရာကအာသူအကောက်လွဲနောက်ကတပည့်တွေတိတ်တနာဆရာကောင်းတာသူခန်းနေတိုင်းလဲလို့နေရတာဟုတ်မလားနော်ဒါကြောင့်မလို့ဘုန်းကြီးတို့ကပြောတာကဘုံမုံလို့ပြောတာအထက်ကိုခန္ဓာပြောတာညို့ဘယ်လိုပြောတာညို့မလဲခန္ဓာပြောတာညို့ပါဒါကြောင့်ဘုံမုံခိုင်းတဲ့အတိုင်းတူမတိတ်လိုက်လို့နေရသမထမထနော်ဒီဓမ္မရတိဆရာတော်ပြောတဲ့အတိုင်းတူမတိတ်လိုက်လို့နေပါတော့သမထအဲဘုံမုံကလမ်းညွှန်မှုရယ်ခန္ဓာကဒီလိုပြလိုက်မယ်နော်ဒီလိုပြောလိုက်မယ်နော်ဒီလိုပြောရင်ဒီလိုဆုံးဖြတ်လိုက်နော်ဒီလိုပြောရင်ဒီလိုဆုံးဖြတ်လိုက်တာဘုံကလမ်းညွှန်မှုကပေးလိုက်တယ်အဲ့တော့ခန္ဓာကလည်းပြောပြီပေါ့ခန္ဓာကပြပြီပြောပြီခန္ဓာကပြောင်းလဲပြပြီဆိုတော့ तू ပြတဲ့အတိုင်းကိုကိုကပါလဲဆုံးဖြတ်အဲ့တော့ဘုံမုံတို့ပြောတာကအဓိကလားခန္ဓာပြောတာအဓိကခန္ဓာပြောတာခန္ဓာပြောတာအဓိကခန္ဓာကနာပြဆိုတော့ဒါဖောက်ပြန်တာပဲ तू နာပြမယူနောက်ခန္ဓာကနေတော့နာလိတက်တာဆိုတော့အော်မရှိတော့ပါလား तू မရှိတော့ဘူးလေအဲ့ဒါကြောင့်မလို့သူပေါ်လာရင်ပေါ်တဲ့အတိုင်းသူမရှိဖြစ်တဲ့အတိုင်းအဲ့တော့သူခန္ဓာကပြောတဲ့အတိုင်းဆုံးဖြတ်ချက်ချနိုင်မှာဝိပဿနာဘုန်းကြီးပြောသဘောပေါက်ရလားပေါက်ပါရဲ့ဘုန်းတို့ခေါ်တဲ့တရားကိုနာတာကကံခန္ဓာကခေါ်တဲ့တရားကိုနာတာကဉာဏ်ဒါကြောင့်မလို့ရှုလိုက်တဲ့အချိန်မှာအော်ဒါရှုစိတ်ကလေးပါလား
Shulu lepi ga ari shudet le mishi ra. Look at that. I'm gonna ကတိယနှလုံးသွင်းကြတရားနဲ့အာရုံသွင်းကြအဲ့တော့ခန္ဓာကိုယ်နဲ့မှာအဲရှုလိုက်တဲ့အချိန်မှာရှုလိုက်တဲ့ဘောလေးအဲဝိရိယနဲ့ဆုံးသွားရောအဲရှုလိုက်တဲ့ဘောလေးရှိသေးလားရှုရပါဘုရားအားဖြင့်ဒီချမ်းမရမှာကလေးဆိုတာလည်းယုတ်တရားနာသီးပြားလည်းယုတ်တရားယုံနှုတ်ပေါင်းဆက်လိုက်တဲ့အခါကျတော့လေးလေးကနာသီးပြားတယ်ဟုတ်ဘယ်လိုဝင်လာလဲတို့နေတာဘုရားအဲ့တော့တို့နေတာကယုတ်ဤတဘောတို့တာတို့မှန်သိလိုက်
်ဒီတိုင်းပဲထွက်လေလေးထွက်သွားရင်လည်းပဲတိုးပြီးတော့ထွက်သွားတယ်အဲ့တော့တိုးထွက်တာကယောဂီသဘောတိုးထွက်မှန်သိနေလိုက်တာကဉာဏ်ရဲ့သဘောဆိုလိုချင်တာကအခုရှူတာဆိုင်တာငါရှူငါဆိုင်တာလားယုံနေတာလားယုံနေတာပါဗျာအဲ့တော့အကျန်းစားလေးကြည့်ထားတော့နော်တကယ်လည်းရှုတဲ့အခါကျတော့ရောက်တော့ဒုတာကယုတ်ဒုတာကနဲ့ဒုတာကယုတ်ဒုတာကနဲ့အဲ့လိုရှုရမှာမဟုတ်ဘူးအဲ့လိုမရှုအောင်နော်ဒါကယုတ်နံဆိုတာကတိစရာယုတ်နံဆိုပါလေတိစရာဘုံဘုံကတိအောင်ကိုပြောပြတာဘာဖြစ်လို့တိအောင်ပြောပြရလဲလို့မေးတော့အာတော်ယုတ်နံနာမလားလို့တိထားရင်ငါရှုတယ်ငါဆိုင်တယ်ဆိုတဲ့အယူကိုပယ်တတ်နိုင်အောင်လို့သင်ကြားပေးတာဒါဖြင့်ယုတ်နံကိုယုတ်နံမှန်တိအောင်ဟောပေးတာကဒိဋ္ဌိတက္ကာယဒိဋ္ဌိပြောအောင်လို့ပါရတိပြောအောင်လည်းတက္ကာယဒိဋ္ဌိပြုံပါဘာ။တက္ကာယဒိဋ္ဌိဖြစ်ပုံတက္ကာယဒိဋ္ဌိဖြုတ်ပုံတက္ကာယဒိဋ္ဌိကပ်ပုံတက္ကာယဒိဋ္ဌိခွာပုံ၊ပွာပုံစသည်အပြင်ဒါလေးမနည်းကဘုန်းကြီးမဟုတ်တာဟုတ်ကဲ့လား။ဟုတ်ပါဘူး။အဲဒါအသေးစိတ်ဘုန်းကြီးဟောခဲ့ပြီးသားဒါလေးလည်းပြန်ပြီးတော့မှတော့ပြန်နာပါ။ဒီတက္ကာတက္ကာပြောနေလို့ရှိရင်တော့တရားရှိမတွေ့နိုင်ပါဆိုလို့နော်။ဒါလည်းအများကြီးဘုန်းကြီးသင်ကြပြီးဖြစ်ပါလေ။ကဲကောင်းပြီထားလိုက်တော့။အဲ့တော့ရှူလိုက်တော့ကဖြစ်တာရှူလိုက်တော့ပါလေဖြစ်ရတာဒါကြောင့်ပါဠိတော်ကပါပြောလဲသမုဒိယဓမ္မနုပတိဝါအဲစိတ်တရူပတမေဝိဟရတိတဲ့သမုဒိယဓမ္မဖြစ်ပေါ်လာတော့ရူပတမေတိုးနေတဲ့ယုတ်တရားလေးပေါ်နေဝိဟရတိပဇာနာတိအတိလင်းနေတဲ့ပြဇာမှာအဲ့တော့ရှူလာရှူမှန်တိနေတယ်ဆိုလို့ရှိရင်တိုးဝင်တာတိုးဝင်မှန်တိနေရင်ဒါတတိတိုးတာတိုးမှန်တိမှာလဲတတိတတော်ပိကဝိပိကုတတော်ကတတိရှိတယ်ပြောနော်အဲ့တတိရှိလို့လည်းရှူတာရှူမှန်းတည်တာတိုးဝင်တာတိုးဝင်မှန်းတည်တယ်ဝင်လေလေးလည်းဆုံးသွားရောတိုးဝင်တဲ့တော်လေးရှိသေးလားရှိတော့ပါဘူးဝင်လေလေးဆုံးသွားရောအော်မရှိတော့ပါလားအော်ဝင်လေဆုံးသွားရောမရှိတော့ပါလားမရှိတော့ပါလားဆုံးဖြတ်လိုက်အဲ့ဆုံးတဲ့ချက်တာကိုတမ္မဇညာလို့ခေါ်တယ်တမ္မဇညာဆိုတာကပညာတမ္မဇညာဆိုပါလေပညာအဲ့တော့မြတ်စွာဘုရားအရှင်ကိုရောင်မြတ်ကြီးကလည်းသိချင်ဟောတယ်အနိစ္စနုပ္ပတိအနိစ္စတိအနိစ္စပရိသံဝေတိတတတံတမိတံအဘောကိဉ္စေတတတိမုစ္ဆာမနောပညာယပရိယောဂဟမနောအဲ့ဒါမြန်မာလိုပြောတဲ့အခါကျတော့အနိစ္စနုပ္ပတ္တိအနိစ္စတင်ညိအနိစ္စပရိတဝေတိဆိုတာကဝင်လေလေးလဲဆုံးသွားရောမရှိတော့ပါလားအနိစ္စနုပ္ပတ္တိအနိစ္စလို့ရှုမြန်မာလိုပြောလိုက်တော့မရှိတော့ပါလားဘယ်လိုပြောတာနော်အနိစ္စလို့ရှုဆိုတာမြန်မာလိုဗါရဲလဲမရှိတော့ပါလားအာဘာလို့မရှိတာလို့မေးတော့ခုနကရှူတဲ့သဘောလေးမရှိတာ။နောက်ကလေးကမရှိတာလားရှိရမှမရှိတာ။ရှိရပါဘူး။ဟုတ်ကောရှူနေလို့ကရှူတဲ့သဘောလေးမရှိဘူးလား။ရှိပါရဲ့ဗျာ။ရှူလို့လည်းပြီးသွားရောအဲ့ဒီရှူတဲ့သဘောလေးရှိသေးလား။ရှိပါဘူးဗျာ။အဲ့ဒါရှူတော့ငါဖြေရှူလို့ပြီးသွားလို့မရှိတာလား။ရှိရဲ့။ဒါကရှိုက်နေလို့ငါဖြေ။ရှိုက်လို့ပြီးသွားလို့ရှိုက်တဲ့သဘောလေးမရှိတာလား။ဖြေ။ဟာဒါဖြင့်ဖြစ်လေဖြစ်တယ်ပြန်လေပြန်တယ်။သဘောကောမလား။အဲ့တော့ရှူလာရှူမှန်းသိနေအဖြစ်ကိုသိတာမလို့သမထရှူလို့လဲဆုံးသွားရောအော်မရှိတော့ပါလားလို့ဆုံးတဲ့ချက်ချနိုင်တာသည်ဝိပဿနာအလုံးပေါ့လားဒါကြောင့်အဖြစ်နဲ့အပြည့်သမထနဲ့ဝိပဿနာအဲ့တော့ဒါယုံနာမလားလို့ဟိုတရားအမထုတ်ကြတဲ့ကတိထားပြီးသားဖြစ်နေတဲ့အတွက်ကြောင့်တက္ကရာတုတိစင်နဲ့အပြည့်ကလေးကိုမြင်လိုက်တော့မရှိတော့ပါလားမရှိတော့ပါလားလို့အဲ့လိုဝင်လေးဆုံးသွားရင်မရှိတော့ပါလား
ဖဲ့လေးဆုံးသွားရင်မရှိတော့ပါလားဓမ္မသီလေးမချလိုက်ဘူးလားချလိုက်ပါအချားတဲ့ဘောလည်းခုရှိသေးလားရှိတော့ပါဘူးခင်ဗျာရှိတော့အဲ့တော့ချားတော့ငါဖြစ်တာချားတဲ့ဘောလည်းမရှိတာကဖြစ်တယ်ပြက်တာလေးကိုမြင်လိုက်တဲ့အတွက်ကြောင့်မလို့ခိုင်တယ်မြဲတယ်ဆိုတာယူလာအောင်မလားမလာပါဘူးခင်ဗျာသတ္တရဒိဋ္ဌိစင်နာဘာဒိဋ္ဌိစင်နာလဲသတ္တရဒိဋ္ဌိစင်ပါခင်ဗျာအဲ့တော့ဒီခန္ဓာကိုယ်ထဲမှာလေဒီဝေလေးလေးချုပ်သွားပြီးရင်ပြတ်သွားသလားထွက်လေစားထိုးလားထွက်လေစားထိုးပါခင်ဗျာထွက်လေလေးပြတ်သွားရင်ပြတ်သွားသလားအဝင်လေအစာထိုးတယ်ဝင်လေအစာထိုးပါခင်ဗျာအော်ရှီယာချုံနောက်ကအစာထိုးတာပါလားရှီယာချုံနောက်ကအစာထိုးတာပါလားလို့အဲ့လိုကိုယ်တိုင်လည်းမြင်တယ်အစာထိုးတာလည်းသိတယ်ကိုယ်တိုင်လည်းမြင်တယ်အစာထိုးတာလည်းသိနေပြီဆိုတော့ကပြတ်တယ်ဆိုတဲ့အယူလာအောင်မလားမလာတော့ပါခင်ဗျာအဲ့တော့အဖြစ်ကိုမြင်အုပ်စေတာဖြစ်ဖြစ်စင်တယ်ဟမ်ကျေးဇူးအဖြစ်ကိုမြင်ပါလေအုပ်စေတာဖြစ်ဖြစ်စင်ပါလေခင်ဗျာအဖြစ်ကိုမြင်တော့သတ္တရာဖြစ်ဖြစ်စင်ပါလေခင်ဗျာအပြည့်ကိုမြင်တော့တရားဒိဋ္ဌိစင်ပါတယ်ခင်ဗျာ။ကိုမြင်တော့ဟုတ်ပါရဲ့ဒိဋ္ဌိစင်ပါတယ်ခင်ဗျာ။ခိုင်တယ်မြဲတယ်လို့ယူထားတာကတတ္တရာဒိဋ္ဌိ။ပြတ်တယ်လို့ယူလိုက်တာကဟုတ်ပါရဲ့ဒိဋ္ဌိ။ခိုင်တယ်မြဲတယ်လို့ယူတာကတတ္တရာဒိဋ္ဌိ။ပြတ်တယ်လို့ယူတာကဟုတ်ပါရဲ့ဒိဋ္ဌိ။အထာပြည့်တူတော်ကောင်းကိုကြည့်ကြမလား။ဟောဒီအပြည့်ကလေးကိုမြင်လိုက်တော့ခိုင်တယ်မြဲတယ်ဆိုတဲ့ယူလာအောင်မလား။လာတော့ပါဘူးခင်ဗျာ။ယူရောမလား။ယူတော့ပါဘူးခင်ဗျာ။အပြည့်ကလေးကိုမြင်တော့ဗာဒိဋ္ဌိစင်သွားတယ်။သတ္တရာဒိဋ္ဌိရှင်သွားပါဘုရားပြက်ပြီးပြီးသွားတာလားနောက်ထပ်အစာထိုးလားအစာထိုးပါဘုရားဟာအစာထိုးတာလေးသိလိုက်တော့ပြက်တယ်ဆိုတဲ့အုပ်စေတာဒိဋ္ဌိလာအောင်မလားလာတော့ပါဘုရားအစာထိုးတဲ့အဖြစ်ကိုသိရင်အုပ်စေတာဒိဋ္ဌိရှင်တယ်အစာထိုးတာလေးပြက်သွားတာကိုမြင်လိုက်ရင်သတ္တရာဒိဋ္ဌိရှင်အမှန်တကယ်ရုပ်ကလေးရဲ့ဖြစ်ပြက်ရှုလဲဆိုတာဘာလို့တာလဲမင်းဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာနေတာမှတ်ထားသလိုပါဝိပဿနာရှုတယ်ဆိုတာဘာဟုတ်တာလဲဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာတာပါဗျာဝိပဿနာရှုတယ်ဆိုတာဘာဟုတ်တာဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာတာပါဗျာဟာဘာဖြစ်လို့ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာနေတာလဲလို့မေးရင်ဒိဋ္ဌိတန်လန်းကြီးနဲ့ညာယောဂလူသိရမယ်ဆိုရင်တော့အေးဒိဋ္ဌိရဲ့အကျိုးပြုကအပယ်ကြီးပုံပဲဒိဋ္ဌိရဲ့အကျိုးပြုကအပယ်ကြီးပုံပါဗျာငရေပစ္စပိတ္တအတုတကယ်ဆိုတဲ့အပယ်လေးပုံကိုလုံးဝပြန်ပြီးတော့မှမရောက်ချင်မကြချင်မအောင်ဆိုရင်တို့ကဘုဒ္ဓနာနာဖြုတ်ရမှာဒိဋ္ဌိနာနာဖြုတ်ရမှာဒိဋ္ဌိနာနာဖြုတ်ချင်ရင်ခန္ဓာပေါ်ဘာရောက်အောင်လုပ်ရမလဲဉာဏ်ရောက်ပါဘူးဗျာခန္ဓာဉာဏ်ရောက်တဲ့အလုပ်ကိုဘာအလုပ်လို့ခေါ်လဲဝိပဿနာဖြုတ်ပါဗျာဟောခန္ဓာပေါ်ဉာဏ်ရောက်တဲ့အလုပ်ဘာလို့ခေါ်လဲဝိပဿနာဖြုတ်ပါဗျာဝိပဿနာဘာဖြစ်လို့အားထုတ်ကြတာလဲဒိဋ္ဌိဖြုတ်ပါဗျာဘယ်လိုဖြုတ်လဲဒိဋ္ဌိဖြုတ်ပါဗျာဘာဖြစ်လို့ဒိဋ္ဌိကိုဖြုတ်ခိုင်းတာတော့ဝိပဿနာဖြုတ်ပါဗျာဘယ်လိုဖြုတ်ရောက်ဘူးရှင်းပါရှင်းလားရှင်းပါအားလုံးသဘောပေါက်လဲလားဟိဒါကြောင့်မလို့ဒီဝိပဿနာအထုတ်ရခြင်းရည်ရွယ်ချက်ကိုတော့သိဖို့တော့လိုတယ်ဗျဟိုနာဖို့အထုတ်တာမဟုတ်ဘူးနော်ကျင်ဖို့အထုတ်တာမဟုတ်ဘူးနော်မထာနာအထုတ်တာမလို့ထုံနေအောင်ကြိုက်နေခဲနေအောင်အထုတ်တာမဟုတ်ဘူးနော်ဒါသတိထားအဲဥတိချက်မလွဲစေနဲ့ဗျဝိပဿနာအထုတ်တာဒိဋ္ဌိပြုတ်ဖို့ဝိပဿနာအထုတ်တာဒိဋ္ဌိပြတ်ဖို့ပါဗျာအယုကျေကျေဆိုတော့အယုကျေဖို့အထုတ်တာမဟုတ်ပဲအရင်ခန်းခန်းဆိုတော့အရင်ခန်းဖို့အထုတ်တာမဟုတ်ဘူးမြတ်စွာဘုရားပြောပြီးတော့မင်းတို့အယိုးကြည့်ကြည့်အရေးကန်းကအေးကျွေးရင်လို့ကျွေးရင်ခန့်နဲ့ခန့်တော့မပြဘူးလေ။တဘောပါမလား။အဲ့ဒါတွေကအယိုးကြည့်ကြည့်အရေးခန့်ခန့်လုံနေတာကဒီခန္ဓာကိုယ်ကြီးကိုကျိုးနဲ့ချီတုတ်ပြီးတော့မှဒီခန္ဓာကိုမထလန်းအောင်အီးပြီးတော့မှအန်ချစ်လို့မှလုတ်ခိုင်းတယ်။အဲ့ဒါအကျိုးတဝါဒ။ဘာတဝါဒ။အကျိုးတဝါဒ။အဲ့ဒါသူချမ်းမှတ်ထားပြဒီခန္ဓာကြီးကအကြောင်းတရားလားအကျိုးတရားလား။အကျိုးတရားပါဗျာ။ဒီခန္ဓာကြီးကအကြောင်းတရားလားအကျိုးတရားလား။အကျိုးတရားပါဗျာ။အဲ့ဒီနေ့ကခန္ဓာဘယ်နှပါတော့မှန်ပါပါအပြစ်မှန်လားပစ္စုပ္ပန်မှန်လားပစ္စုပ္ပန်ပါဗျာအခုတရားခိုင်တဲ့ခန္ဓာကအကြောင်းတရားလားအကျိုးတရားလားအကျိုးတရားပါဗျာဒီခန္ဓာကြီးကိုမစားမတောက်မပေါက်မယူအောင်ခိုင်းတာလားဒီအကျိုးခန္ဓာကိုဘာလို့လဲချုပ်တာပါချုပ်အောင်တတ်တာပါဒီဒီခန္ဓာကိုတတ်နေတာတတ်နေတယ်တနည်းပြောဒီအကြောင်းအကျိုးတတ်နေတဲ့ဝါဒဒီအကျိုးခန္ဓာကိုနှိစ္စနေတဲ့ဝါဒအဲ့ဒါကိုဘုရားရှင်ကိုယ်တော်မြတ်ကြီးကဟာဝိပဿနာရှုတယ်ဆိုတော့ဘာပဲပြောလဲဒါအကြောင်းကိုတတ်ရမှာပေါတာမှာအကျိုးတတ်တဲ့အကျိုးတတ်ကိုကိုပြည့်ရနားလည်ထားအဲ့တော့အကျိုးတတ်တဲ့ဝါဒကဒါမြတ်စွာဘုရားရဲ့ဝါဒမို့ဟိုမက္ခလိဂေါတလာတို့အဇိတဂေတကမ္မလာတို့သူပေစီတို့ပုရဏကတ္တပါတို့နိက္ခဏနာတာပုဒ္ဒါတို့သင်္ဆရာပိရတ္တပုဒ္ဒါတို့ဆိုတော့ဒီဒိဋ္ဌိဆရာကြီး၆၆ရဲ့ကျင့်စဉ်တွေကအကျိုးတတ်ဝါဒလေးကြီးပဲသူကမစားမတောက်မပေါက်မယူခြင်းခိုင်းတာအဲ့ဒါမျိုးတွေအောက်တချို့အဝိဇ္ဇာတော့မဟုတ်တော့နဲ့ကျင့်ရတာအဲ့ဒါမျိုးတွေပေါ့နော်မထာရန်ကျင့်ခိုင်းတာလေသောဘအကျင့်နဲ့အကျင့်ပြဘဘအကျင့်နဲ့အကျင့်ဒါမျိုးစကားမပြောဘဲကျင့်နေကျင့်သွားမတိုက်ဘဲကျင့်နေကျင့်ဒါကကိုယ့်ဘောက်ကိုပိတ်ပြီးကျင့်နေအကျင့်ဒါမျိုးတွေပေါ့နော်အဲ့တော့ဒီမစားမတောက်မပေါက်မယူဘဲနဲ့ကျင့်ရတဲ့ဒီကျင့်စဉ်တွေဟာဒီဖယားရှိကိုလောကအလယ်မပွင့်ခင်တုန်းကလည်းပဲဒီဒိဋ္ဌိဆရာကြီး6ယောက်ကကျင့်တာပဲအခုလည်းအဲ့ဒိဋ္ဌိဆရာကြီး6ယောက်ရဲ့အစွဲဘွားတွေဒီကနေ့ဒီက
ကျန်ရှိနေတဲ့အတွက်အိန္ဒိယနိုင်ငံမှာအဲ့လိုတုံးလုံးကြီးနေပြီးကျင်းတဲ့ပုံကိုယ်တွေမထာရန်ကျင်းတဲ့ပုံသုံးလလုံးစက်တိုက်ထိုင်ပြီးကျင်းတယ်လေအမလီတကသုံးလလထိုင်တယ်ဒီမှာချားမှာမြစ်တွေပေါက်လို့ပဲကတင်းကမှာရင်းကြီးတွေကိုတဲလို့သူတို့အဝတ်လေးတွေမှာဒီအသားပေါ်မှာရင်းကြီးတွေတဲလို့ကြာအတပင်အောင်မှာတပင်ဝါးတဲ့အောင်မှာအထုတ်တာပဲသူတို့ဒါနဲ့အရိယာဖြစ်သလားဆိုတော့မဖြစ်ဘူးသုံးလမှာတည်သလားဆိုတော့မတည်ဘူးလို့မဆိုလို့ကြတာမထာရန်ထိုင်နိုင်လို့ဒါအရိယာဖြစ်မစွေကြောတာပါအဲ့တော့ပါရင်လားဒီနိုင်ငံမှာအဲ့လိုမျိုးဒုက္ခပရိဒိဋ္ဌတွေကဒီအတိညာမပါဘဲနဲ့လုံနေတဲ့အပိုင်းတွေအများကြီးရှိတယ်။ဒါကြောင့်ဒုက္ခအတိညာပါပါနဲ့အလွတ်လွတ်တတ်ဖို့အလွန်မတန်အရေးကြီးတယ်လို့ဒီနေ့ကသဘောပေါက်အောင်နော်။ဒါကောင်းပါရဲ့။အဲ့တော့ဒုက္ခပရိဒိဋ္ဌဒါနပညာမှာဖြစ်စင်တယ်။ကဲကောင်းပြီ။ဒါကြောင့်ရှုတော့ငါဖြည့်ရှုလို့ပြီးတော့ဖြည့်ဆက်တဲ့တော့ငါဖြည့်ဆက်လို့ပြီးတော့ဖြည့်အဲ့တော့ဝင်လေးလေးဆုံးသွားရောမရှိတော့ပါလား။ထွက်လေးဆုံးသွားရောမရှိတော့ပါလား။အဲ့လိုညံပါပါနဲ့ဆုံးမချက်ချပေးနေအဲ့လိုသုံးမဲ့ချတယ်အဲ့ဒါပါလို့ဆိုမူလကမ္မထံဝင်လေထွက်လေကဘာကမ္မထံလဲမူလကမ္မထံပါဗျာအဲ့တော့မူလကတော့ဝင်လေလေးဆုံးမရှိတော့ပါလားထွက်လေဆုံးမရှိတော့ပါလားအဲ့လိုသုံးမဲ့ချချနေရင်ကတော့ဖျားဆိုဂျာတို့ကမ္မထံဘာကမ္မထံလဲဂျာတို့ကမ္မထံဂျာတို့ကမ္မထံဆိုဘယ်ဟာကိုပြောတာလဲလို့မြင်လို့ရှိရင်ခြေဆုံးခေါင်းဆုံးခန္ဓာကိုယ်ရမ်းမှာဖောက်ပြန်မှုတွေမှန်တယ်များဂျာတို့ကမ္မထံမြန်မာလိုပြောရင်နာလာတာလေးကလည်းဈာတုကမ္မထံအောင့်လာတာလေးကလည်းဈာတုကမ္မထံပူလာတာလေးကလည်းဈာတုကမ္မထံအဲ့ဒီဈာတုကမ္မထံကဒီရားတဲ့သဘောလေးကနှစ်ဖူးမှလည်းစပေါ်ခြင်းပေါ်မယ်ပါးမှလည်းပေါ်ခြင်းပေါ်မယ်ကြောမှလည်းပေါ်ခြင်းပေါ်မယ်လက်မောင်းမှလည်းပေါ်ခြင်းပေါ်မယ်သူပေါ်ခြင်းတဲ့နေရာပေါ်မယ်သူဖောက်ပြန်ခြင်းတဲ့နေရာဖောက်ပြန်မယ်သူဖောက်ပြန်ခြင်းတဲ့အချိန်ဖောက်ပြန်မယ်သူ့သွားပြီးတော့မှအာကြောမှမရပါနဲ့ကောက်ဝက်ခက်လို့ပေါ်မှရပါမတို့တပြောလို့ရမလားရပါဘူးဗျာဟိုဒီချိန်ကတော့အခုမှတရားထိုင်တာစမလို့မကျင်ပါနဲ့နောက်မှကျင်တော့ပြောပြလို့ရလားရပါဘူးဗျာအခုများဟုတ်တယ်လို့ကျင်နေတဲ့အချိန်ကျင်ပါမယ်အောင်းကျင်တဲ့အချိန်အောင်းပါဗျာနာကျင်တဲ့အချိန်နာပါဗျာနာပါဗျာဘယ်နေရာနာပါဘယ်အချိန်အောင်းမှလို့ပြောပြလို့ရလားမရပါဘူးဗျာအပန်းလို့မရဓမ္မဘာလို့မရမရဘူးဟဲ့ကိုမပိုင်ကိုမဆိုင်လို့အဲကိုမကပိုင်ကိုမဆိုင်နာကအနတ္တကိုမပိုင်ကိုမဆိုင်နာကအနတ္တအနတ္တလေးကရောက်ချက်မိမှပုဂ္ဂိုလ်တ attva လားဓမ္မလားဓမ္မပါဘာလို့ဒီကဘာဓမ္မလဲအနတ္တဓမ္မပြောအနတ္တဓမ္မပြန်ပြောအနတ္တဓမ္မဒါကြောင့်မလို့အစလုံးကပြောခဲ့တယ်လေတရားစလုံးကဥပ္ပါဒဝယဓမ္မိနောဥပ္ပါဒဆိုတာကဖြစ်တာဝယဆိုတာပြက်တာဒါနဲ့အောင့်နေတာလေးကလည်းပဲဟိုတရားလေးထိုင်နေအောင့်တဲ့သဘောလေးပေါ်လာတယ်ဆိုကြပါစို့ဖွင့်ပြီးရမယ်နော်အဲ့ဒီအောင့်တာကအောင့်မှာအောင့်မှာလို့ကိုကအောင့်မှာဆိုလို့ तू အောင့်လာတာဟုတ်ပါဘူးမအောင့်မှာနဲ့နော်လို့တားလိုက်စမ်းမရပါဘူးခင်ဗျာမရဘူးနော်ဒါဖြစ်ရင်ဒီအောင့်လာတဲ့သဘောကကိုယ့်သဘောလားမဟုတ်ပါဘူးခင်ဗျာဒီအောင့်လာတဲ့သဘောကိုဖန်ဆင်းရှင်ရှိလို့ဖန်ဆင်းလို့ပေါ်လာတာဟုတ်ပါဘူးခင်ဗျာဘာဘာရှိလို့ပေါ်လာခံစားရရှိလို့ပေါ်လာပေါ်လာပြန်တော့လဲကုသဘောလားသူ့သဘောလားသူ့သဘောပါဗျာသူ့သဘောသူ့ဆောင်ပြီးပေါ်လာတာမဟုတ်လို့ဓမ္မသူ့သဘောသူ့ဆောင်ပေါ်လာမဟုတ်လို့ဓမ္မပါဗျာသူ့သဘောသူ့ဆောင်ပေါ်လာမဟုတ်လို့ဓမ္မပါဗျာအတ္တနောတဘာဝံဒါရီတိတိဓမ္မမြန်မာလိုပြန်ရင်သူ့သဘောသူ့ဆောင်လို့ဓမ္မပြန်ပြောမယ်ဘာလဲတော့သူ့သဘောသူ့ဆောင်လို့ဓမ္မပါဗျာပြန်ပြောပါဦးသူ့သဘောသူ့ဆောင်လို့ဓမ္မပါဗျာအဲ့ဒါသူ့သဘောသူ့ဆောင်လို့ဓမ္မတဲ့အဲ့ဒါသူ့သဘောသူ့ဆောင်တယ်ဆိုတာကအဲ့တော့ဘယ်ဟာလဲခန္ဓာညရအောင်ပြောပါဆိုရင်တရားလေးထိုင်နေနေလည်းဖြစ်ဖြစ်၊ပွားရင်လာရင်ပဲဖြစ်ဖြစ်၊စားရင်တောင်ရင်ပဲဖြစ်ဖြစ်၊ရောင်းရင်ဝယ်ရင်လည်းပဲဖြစ်ဖြစ်ပါနော်။လောကီလောကုတ္တရာအလုံးလုံးနေရင်လည်းခန္ဓာကိုယ်တည်းမှာအောင့်တဲ့သဘောလေးပေါ်လာအဲ့ဒီအောင့်နေတာလေးကဓမ္မ။အမှန်တမ်းဒါရှင်းမိသားပါ။ဒါမှဟိုပထမအစရဲ့တုန်းကရှင်းခဲ့တဲ့အတိတ်ပဲဆိုတော့ဒီလောက်လဲအစအဆုံးရဲ့ဆိုတော့ပရိသတ်ကလည်းအဲ့လောက်မများတယ်လည်းများတော့မသိသေးဘူးခင်ဗျတော့နားလည်အောင်ဖုန်းရှင်းပြမယ်အောင့်နေတဲ့သဘောလေးကပါတော့ကျမပါဗျာအလုပ်ရှင်းပြမယ်နော်ကျင်းနေတဲ့သဘောလေးကရောကျမပါဗျာဖျားနာလာတယ်လို့ပြောပြီးတော့မှဓမ္မဆိုတာဘာမှမသိဘူးဆိုရင်တော့နားထားပြီးတော့အားလေးနားပါနော်အဲ့တော့ဓမ္မကိုဘလုံးလေးနဲ့လေးချော်လိုက်ပါလားလေဝင်းဝင်းနေဖြစ်အဲ့တော့ဓမ္မဆိုတာကတို့အားလုံးဆိုတော့ကောင်းလို့မှတ်ရမှာကအဲဒီခန္ဓာကိုယ်ရမှာမကျင်းကနေပေါ်လာတယ်ကျင်းတဲ့သဘောလေးကပါတော့ဓမ္မပါဗျာအောင့်နေဆိုအောင့်တဲ့သဘောလေးကဓမ္မပါဗျာနိုင်နာတဲ့သဘောလေးကဓမ္မပါဗျာပူရင်ပူတဲ့သဘောလေးကဓမ္မပါဗျာဟောပြောပြီးတခြားတံပြောအောင်မယ်ပြန်ဆက်ပြန်ပြောအောင်မယ်သူကဓမ္မမြန်မာလို့ဒီဓမ္မဆိုတာကပါဠိရဲ့ဝိဇ္ဇုံမှာကတော့အတ္တနောတဘာဝံဓာရီတိတိဓမ္မောအတ္တနောတဘာဝံဓာရီတိတိဓမ္မောမြန်မာလို့ပြန်ရင်သူတဘောသူဆောင်လို့ဓမ္မ
ပြောပါဦးမားလုံးသူတော်သူဆောင်လို့ဓမ္မပါဗျာပြောပါဦးသူတော်သူဆောင်လို့ဓမ္မပါဗျာဟုတ်ပြီနော်အဲ့တော့သူတော်သူဆောင်လို့ဓမ္မဒါကမြန်မာလိုဓမ္မကိုမြန်မာလိုပြန်ရင်သူတော်သူဆောင်လို့ဟုတ်ပြီနော်ကောင်းပြီအဲ့တော့ခန္ဓာညာရအောင်ပြောဆိုရင်တို့အောင်းတဲ့သဘောလေးပေါ်လာရင်အဲ့ဒီအောင်းနေတဲ့သဘောလေးကဘာတော့ဓမ္မမာမာမာဟိုဓမ္မကိုသူ့သဘောသူ့ဆောင်လို့ဓမ္မဆိုတော့သိသွားပြီဒါပေမဲ့ခန္ဓာဉာဏ်ရောက်မသိဘူးဆိုရင်လည်းပဲတိတ်အလုံးဖြစ်သေးဘူးဟိုကခန္ဓာဉာဏ်ရောက်သိပြီနေပြီအောင်းတဲ့သဘောလေးပေါ်လာအဲ့ဒီအောင်းနေတာလေးကဘာတော့ဓမ္မပါဗျာနားနေတာလေးကဓမ္မပါဗျာခြင်းနေတာလေးကဓမ္မပါဗျာကိုယ်နေတာလေးကဓမ္မပါဗျာခြင်းနေတာလေးကဓမ္မပါဗျာကိုယ်နေတာလေးကဓမ္မပါဗျာဘာဖြစ်လို့ဓမ္မလို့ပြောလဲသူ့သဘောသူ့ဆောင်ပါဗျာအဲ့ဒီဓမ္မလေးတွေကဗမာပေါ်လာတယ်ခန္ဓာပေါ်လာပါဗျာဟုတ်ရဲ့လားဟုတ်ပါရဲ့ဗျာသိကြရဲ့လားသိကြပါရဲ့ဗျာတော့ပါပြီနော်ဟုတ်ပါဒါဖြင့်အောက်နေတာလေးကဓမ္မနားနေတာလေးကဓမ္မခြေနေတာလေးကဓမ္မပူနေတာလေးကဓမ္မလှုပ်နေတာလေးကဓမ္မဓမ္မတော့ပါပြီနော်အဲ့ပူတာအေးတာလှုပ်တာညင်တာတောက်တာတင်တာစက်ကတဲ့ရေကနဲ့မောက်ကနဲ့ဖြတ်ကနဲ့ပေါ်လာတာမှန်တယ်များအဲ့ဒါပါတော့ဓမ္မပါဗျာအဲ့ဒါကြောင့်ပေါ်လာတာကဓမ္မဟုတ်ပြီနော်အဲ့ဒီပေါ်လာတဲ့သဘောကလေးဒါပေါ်လာတာကဓမ္မအဲ့တော့ဒီဓမ္မလေးကမပေါ်ပါနဲ့မနာပါနဲ့မအောင်ပါနဲ့ပြောလို့ရလားမရပါဘူးဗျာကိုယ်သဘောကိုပိုင်ရလားမပိုင်ပါဘူးဗျာကိုယ်မဆိုင်ကိုယ်မပိုင်တဲ့အတွက်ကြောင့်အောင်နေတဲ့သဘောလေးကိုအနတ္တာလို့ခေါ်တယ်ညီမလို့ပြောတော့ကိုယ်သဘောကိုယ်ဆောင်ကိုယ်သူ့သဘောသူ့ဆောင်လို့ဓမ္မကိုယ်သဘောဘာမှမသက်ဆိုင်လို့အနတ္တာဒါကြောင့်ပေါင်းလိုက်ရင်အနတ္တာဓမ္မအာဓမ္မလည်းအနတ္တဓမ္မပြောပြောပါဦးအနတ္တဓမ္မအနတ္တဓမ္မဆိုတော့ဘယ်ဟာကိုပြောတာလဲလို့မေးရင်ရာနေတဲ့သဘောကလေးအောင်နေတဲ့သဘောလေးနာနေတဲ့သဘောလေးကျင်းနေတဲ့သဘောလေးပေါ်လာတဲ့သဘောလေးဒီပေါ်ပြောနော်ဟုတ်လားနော်ခေါင်းကိုက်ရင်ခေါင်းကိုက်တဲ့သဘောလေးဘိုက်နာရင်ဘိုက်နာတဲ့သဘောလေးနောက်ကျွတ်တဲ့နောက်ကျွတ်တဲ့သဘောလေးအခန္ဓာကိုယ်ကမှပူအေးလို့ညောင်းညာကိုက်ခဲပေါ်လာတဲ့သဘောလေးမှန်တယ်များအဲ့ဒါဘာဓမ္မလေးလဲအနတ္တဓမ္မပါဗျာအနတ္တဆိုတာလည်းတစ်ချက်ပြောတယ်ဓမ္မဆိုတာလည်းတစ်ချက်ပြောတယ်သူ့သဘောသူ့ဆောင်လို့ဓမ္မကိုယ်နဲ့ဘာမှမသက်ဆိုင်လို့အနတ္တသူ့သဘောသူ့ဆောင်လို့ဓမ္မကိုယ်သဘောမသက်ဆိုင်လို့အနတ္တဒါကြောင့်ဘာဓမ္မလဲအနတ္တဓမ္မအနတ္တဓမ္မကဘယ်ဟာပြောလို့သဘောပေါက်မလားပေါက်ပါရဲ့အောင့်နေတဲ့သဘောလေးနာနေတဲ့သဘောလေးကအမှန်တော့ဓမ္မလေးကြီးပဲအဲ့တော့ဓမ္မကိုဓမ္မမှမသိလို့ရှိရင်တို့ကနာရင်ငါနာတယ်အောင့်ရင်ငါအောင့်တယ်ကျင်းရင်ငါကျင်းတယ်လို့တွားယူလိုက်တဲ့ကြောင့်လို့အဓမ္မဟာငါမဟုတ်တော့ငါလို့ယူလိုက်တာပါတော့အဓမ္မပါဘုရားအောင့်နေတာလေးကဓမ္မအေးအောင့်နေတာလေးကဓမ္မဘယ်ရပြအောင့်နေတာလေးကဓမ္မငါတို့ကယောက်ျားမိန်းမလို့ယူလိုက်တာကအာဓမ္မဓမ္မနဲ့အာဓမ္မဓမ္မနဲ့အာဓမ္မကိုယ်ကိုယ်ပြပြနားလည်မလားဒါဖြင့်ခန္ဓာညာရဲ့ဝိပဿနာအလုပ်အာထုတ်ခိုင်းတာကဘာဖြစ်လို့လဲဆိုယောဂီကိုအာဓမ္မဓမ္မတွေဖြစ်မှာစလို့ဓမ္မကိုဓမ္မအမှန်တိုင်းသိစေခြင်းလို့ဘုမပြတော့ဘာပေါ့ရလဲဘာပါပါဘုရားရှင်ရှင်လားရှင်ပါဘုရားဓမ္မနဲ့အာဓမ္မကိုကိုပြပြနားလည်ပါစေဟုတ်ပြီနော်ဘယ်ကောင်းမပြအဲ့တော့တရားလေးထိုင်နေနေတဏှာကပေါ့နော်တဏှာဆိုတာကခန္ဓာတော့ဘယ်နေရာပဲဖြစ်ဖြစ်ပေါ့သူကတော့ဘယ်နေရာအောက်မှာဘယ်နေရာမအောက်ဘယ်ချင်းအောက်မှာဘယ်ချင်းချင်းမဲသတ်မှတ်ထားတာရှိမလားရှိပါဘူးဟဲ့ဒါကြောင့်မလို့သူချင်းချင်းတဲ့နေရာမှာချင်းမဲသူအောက်ချင်းတဲ့နေရာမှာသူအောက်မှာပဲအဲ့ဣရိယာပုတ်ရှိရှိကြမှာသူကနှိမ့်ဆက်မဲတို့ရင်မနှိမ့်ဆက်ဘူးလို့ခန္ဓာအဲ့လိုရှိလားရှိပါဘူးထိုင်နေမှာပဲနှိမ့်ဆက်မယ်မတ်တက်ရရင်မနှိမ့်ဆက်ဘူးလို့ရှိပါဘူး။ခွာရင်းနဲ့လည်းနှိမ့်ဆက်ပါပါ။ခွာရင်းနဲ့လည်းနှိမ့်ဆက်ပါပါ။ခွာရင်းနဲ့လည်းနှိမ့်ဆက်ပါပါ။ခွာရောင်းနဲ့လည်းနှိမ့်ဆက်ပါပါ။ခွာရောင်းဟောနေနဲ့လည်းနှိမ့်ဆက်ပါပါ။ခွာရောင်းနာနေနဲ့လည်းနှိမ့်ဆက်ပါပါ။အဲ့ဒါနှိမ့်ဆက်တာပဲ။ဘုံပြသဘောပေါက်ရဲ့လား။ပေါက်ပါတယ်ဗျာ။နည်းနည်းရှင်းရှင်းရလား။ရှင်းပါရဲ့။ဒါကြောင့်မလို့အဲ့လိုနှိမ့်ဆက်ခံနေရပြီဆိုတော့အဲ့တော့ပေါ်လာတဲ့လုကနဲ့ပေါ်လာတာကဖြစ်တာ။လုံးနဲ့ပေါ်လာဖြစ်တာပါအဲ့ဒါပေါ်လို့ဘယ်လိုပဲအခုမရှိတာကဖြစ်တာပါဖြစ်ရင်ခန္ဓာကိုယ်ထဲမှာခြေဆုံးကောင်းဆုံးပေါ်လာတဲ့နာတဲ့သဘောအောင့်တဲ့သဘောကျင်းတဲ့သဘောပူတဲ့သဘောလေးဒီအလုံးကိုဂျာထိုးကမ္မဋ္ဌာန်းနဲ့ဘာကမ္မဋ္ဌာန်းလဲဂျာထိုးကမ္မဋ္ဌာန်းပါဗျာဝင်လေထွက်လေကမူလကမ္မဋ္ဌာန်းဗျာဝင်လေထွက်လေကမူလကမ္မဋ္ဌာန်းခန္ဓာကိုယ်ထဲမှာဖောက်ပြန်လာတဲ့ခြေဆုံးကောင်းဆုံးဖောက်ပြန်လာတဲ့သဘောလေးတွေမှန်တယ်များကဂျာထိုးကမ္မဋ္ဌာန်းအခုဘုရားသဘောကောက်ပါရလားနော်ပါပါဘုရားဝင်လေထွက်လေကမနာကမ္မဋ္ဌာန်းခြေဆုံးကောင်းဆုံးဖောက်ပြန်လာမှန်သမျှဂျာထိုးကမ္မဋ္ဌာန်းသဘောပေါက်ပါမလားအဲဒါကြောင့်မလို့မူလကမ္မဋ္ဌာန်းရှုနေရင်ဂျာထိုးကမ္မဋ္ဌာန်းပေါ်လာရင်
ဂျာတို့ကမ္မထံကိုရှုဘုန်းကြီးပြောနေတာပဲအမကွာဝင်လေလေးမရှိတော့ပါလားထွက်လေလေးမရှိပါရှုနေတော့အဲ့လိုရှုပြီးဆုံးဖြတ်နေရင်ကနေတော့မှဥပမာနှဖုံးမှရားလာလေးပေါ်လာတယ်အဲရားလာလေးပေါ်လာဆိုအဲ့ဒီဝင်လေထွက်လေဆုံးဖြတ်ချက်ချနေတယ်အော်မရှိတော့ပါလားမရှိတော့ဆုံးဖြတ်ချက်ချနေတဲ့ညံကလေးကိုဖြတ်ဆိုနှဖုံးမှရရင်ရားတဲ့ဘက်ကိုအောင်းလေးညွတ်လိုက်အောင်းလေးညွတ်လိုက်နော်အောင်းလေးညွတ်လိုက်တော့အော်ဒါဖောက်ပြန်တာပဲဖောက်ပြန်တာဆိုတော့ကိုကကြည်လာရှိတဲ့ခဏနေကြတော့ရားလာလေးကပြောင်းသွားပါနော်ဘာတက်တာကြီးလဲတက်တာမဲ့တို့ရချင်းလဲရမှာပေါ့ဗျာဟုတ်ပါလားနော်ဒါပြောလို့မရအောင်လေပထမအော်ဒါဖောက်ပြန်တာပဲကိုတိတယ်နော်တိလိုက်တော့ရတာလေးကကိုကြည့်နေရင်ကနေတော့ပို့ပြီးတော့လဲရလာရချင်းရမယ်ပေါ့ဗျာပြောလို့မရအောင်ပြီနော်ရော့သွားရင်လဲရော့သွားမယ်တက်တာချင်းလဲတက်တာမယ်အဓိကတော့ဘုန်းကြီးပြောချင်တာအဲ့ဒီရတဲ့သဘောကလေးရယ်မတူညီဘူးပြောင်းလဲသွားဘူးပြောင်းလဲချင်းလဲပြောင်းလဲမယ်ပို့ရချင်းလဲရမယ်ကြော့ရခြင်းလည်းရမယ်တက်တာခြင်းလည်းတက်တာမယ်ပူရတာလည်းပဲရပုံချင်းမတူတာပဲကြော့ရတာလည်းရပုံချင်းမတူတာပဲကိုပထမသိလိုက်တဲ့အသည့်နဲ့ကြည့်လိုက်တဲ့စောင့်ကြည့်လိုက်တဲ့အချိန်မှာရတာကပူလည်းရခြင်းရမယ်ကြော့လည်းရခြင်းရမယ်ကျွန်တော်ပူရပါတယ်ဗျာကျွန်တော်ကြော့သွားပါပြီဗျာကျွန်တော်တက်တာပါပြီဗျာကျွန်တော်ပျောက်ပါပြီဗျာလို့ဘယ်သူကပြောပါလဲခန္ဓာပါပါဟဲ့ခန္ဓာပြောမနေ့ကလည်းဘုံကပြောပါဘူးလို့လည်းနော်မနေ့ကလည်းလူတွေမှလည်းပြောတယ်ဘုံကပြောတယ်လေဒီလိုပြလာအမှန်တော့အခုလာပြောပြီဘယ်သူကပြောရလဲခန္ဓာဟုတ်ပြီဟုတ်ပြီခန္ဓာပြောတာအဲ့ဒီခန္ဓာပြောတာကိုနားထောင်နိုင်မှဝိပဿနာဉာဏ်ဖြစ်ပါအမှန်တကယ်လည်းသူကအော်ဒါဖောက်ပြန်တာပဲရတာလေးကိုဖောက်ပြန်တာပဲလို့သိရင်သမထသိမှာတော့သမထအဲ့တော့ရတာလေးကပြတ်ချင်တယ်ပြောက်သွားမှာပေါ့နော်မပြောက်သွားတဲ့ဆိုရင်အော်မရှိတော့ပါလားအော်ရတာလေးပြောက်သွားရင်အော်မရှိတော့ပါလားမရှိတော့ပါလားလို့ဆုံးမတဲ့ခြားလိုက်တာကပါတော့ဝိပဿနာသူပြက်လို့ကိုကမရှိတော့ပါလားဆုံးပြတာလေဟဟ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 ဟကာယမိမံတမတ္ထဆိုတာအဲ့ဒါပြောတာလေကာယမမံကဣမံကာယံဒီဖောက်ပြန်တဲ့သဘောလေးကိုတမတ္ထညာနဲ့အတန်လေးစောင့်ကြည့်လိုက်ကြည့်လိုက်တော့ခန္ဓာကရတာလေးကပိုရားသွားတယ်အဲအရင်ရမဟုတ်ဘူးနောက်ရရပုံချင်းမတူတော့ရပုံချင်းမတူတော့ရပုံချင်းမတူတော့မတူတာဘယ်သူကသိလဲခန္ဓာပါဗျာညာနဲ့ရတာပါဗျာအဲမတူတာဘယ်သူကသိလဲညာသိတာပါဗျာဘာလို့သိဆောင်ကြည့်တာအဲဟုတ်ပါလားဟုတ်ပါလားမမလည်းခုလည်းစကားပြောမှန်းလို့ဟဲ့ဘူးဝါတီရာညာညာဘာဖြစ်လို့တည်တာဆောင်ကြည့်ရောဆောင်ကြည့်လို့တကယ်မလို့ရတာရမ်းမှန်းတည်တာကတတိရပုံလေးမတူပဲပြောင်းလဲသွားလို့အဲမတူပါလားအော်မတူပါလားလို့ဆုံးမတဲ့ချလိုက်တာကပညာရှင်းလားမတွေ့ပဲနဲ့လည်းမတူပါလားမတူပါလားဆုံးမတဲ့ချလိုက်တာအဲ့ဒါလည်းစိတ်ကူးရင်ဝိပဿနာဖြစ်တော့မှာဟုတ်လားခန္ဓာကပြောင်းလဲပြတာကိုကမြင်မှအဲမတူပါလားအော်ဟုတ်တယ်နော်ခုနကနည်းနည်းရတယ်အခုပူရသွားတယ်အော်ရပုံချင်းမတူတာဘယ်သူကသိတာညာပြီကိုဘာလို့တွေ့တာဆောင်းကြည့်ဘယ်လားဘောဆူတောင်းလို့တွေ့တာလားစောင့်ကြည့်လို့တွေ့တာစောင့်ကြည့်လို့တွေ့တာဒါပေမဲ့တရားနိုင်တယ်တွေ့တာလားစောင့်ကြည့်လို့တွေ့တာစောင့်ကြည့်လို့တွေ့တာစောင့်ကြည့်လို့ရပုံချင်းမတူပဲတွေ့အော်မတူပါလားအော်မတူပါလားလို့သူကခန္ဓာကလည်းမတူပုံကိုပြပြောင်းလဲပြတယ်ပေါ့ဗျာကိုကလည်းတွေ့တယ်အော်မတူပါလားအဲမတူပါလားလို့သူပြောင်းလဲတဲ့အတိုင်းကိုကလည်းမတူပါလားလို့ဆုံးမဲ့ချက်ချနေအဲ့ဒီဆုံးမဲ့ချက်ချနေတဲ့ဉာဏ်ကလေးကဝိပဿနာဉာဏ်ရတာကြီးလုံးလုံးပျောက်သွားမှလို့ပြောတာမဟုတ်ဘူးရှင်းအောင်ရှင်းလားအဲ့တော့ရတာကြီးကအခုပဲရပြီအခုပဲပျောက်သွားတယ်အခုပဲအောင့်ပြီအခုပဲပျောက်သွားအခုပဲကြည့်ပြီအခုပဲပျောက်သွားတယ်ဆိုရင်တော့အဲ့ဒါကိုခဏိကမရဏပါမရဏလေခဏိကမရဏဘာပါမင်းနော်အဲ့တော့ပေါ်ရခဏကိုကလှည့်ရှုလှည့်ရှုတာအောက်ရင်အောက်နဲ့နေရာလေးအသားလေးစောင့်ကြည့်အောက်နဲ့တက်တာပါပျောက်သွားပြီပျောက်သွားလို့တက်တာသွားပြီဆိုလို့ရှိရင်ခေယောင်ချောက်ချားကြီးဖြစ်မနေနဲ့သူ့ရှုပြီးသွားလို့ရှိရင်ဘယ်ကမှဂျာတို့ကမ္မထာနာထုံချင်းကြိုက်ခဲစပြန်ဘူးအေးလို့နောင်ညာဘယ်ကမှထင်းထင်းရှားရှားဖောက်ပြန်မှုလေးတွေအစားမထိုးဘူးဆိုရင်ပြန်ပြန်ထိုင်မလဲမလားမလားကဝင်လေလေးသုံးတော့မရှိတော့ပါလားခေလေးသုံးမရင်မရှိတော့ပါလားဝင်လေးသုံးမရင်မရှိတော့ပါလားထွက်လေဆုံးလိုက်မရှိတော့လားဆုံးဖြတ်ချက်ချနေရင်ကတော့တဏှာကနေတော့မှလှုပ်ကနေပေါ်သွားတာလှုပ်ကနေဆိုတော့မရှိတော့ပါလားအမှန်တော့ရုပ်လူတိချမှတ်တာမနေ့ကလည်းဒီကမိုင်းပြောကလာလျှောက်ပါလေရှင်များတဲ့ပြောတော့ဝယ်လေးဆုံးသွားရင်မရှိတော့ပါလားထွက်လေဆုံးလိုက်မရှိတော့ပါလား
တော့မရှိတော့မှလားလို့ဒီလိုကစုံပြနေတဲ့အချိန်မှပဲရှိနေတယ်ထွက်လီကထွက်နေပြီတဲ့ဒီလိုကတကယ်လည်းဟုတ်ပါလားအဲ့ဒါလည်းမှန်တော့အဲ့တော့ဒီလိုကမရှိတော့မှလားစုံလိုက်တဲ့ချနေချိန်မှာထွက်လီကထွက်တယ်ထွက်လို့မမိလာဘူးညာတဲ့ဒီမှာအဲ့ထွက်လီမိဖို့မလိုထွက်လီတွေစုံမှမရှိပါလားစုံပြောက်ပဲလို့လားလို့ဖွင့်ပြတော့ပါလားနော်ဒါကြောင့်မလို့မြတ်စွာဘုရားကလည်းဟောတယ်ဖရာကလည်းဒီကြောင်ဟောကျူးရှင်မဟုတ်ဆိုတော့ဘုရားကြီးကလည်းဒီကြောင်ဟောပါတယ်ခင်ဗျားတို့အဖြစ်မမိခြင်းနေပြီအရေးကြီးတော့ကအပြက်ကိုဆုံးဖြတ်ဖို့ပဲတဲ့ဘောကြတယ်ဝင်လေမဝင်ပဲနဲ့ပြတ်ပတ်လို့ထုံးစံမရှိဘူးထွက်လေမထွက်ပဲနဲ့လည်းထွက်လေလေးပြတ်တယ်လို့ထုံးစံမရှိဘူးဒါကြောင့်မလို့ပထမတော့ညာနှင်းနေတော့ကတော့ဖြစ်တာနဲ့ဖြစ်တော့ဂရုစိုက်နေတဲ့အတွက်ကြောင့်လို့ဝင်လေမှန်းလဲတည်တယ်ပြတ်သွားတယ်လည်းတည်တယ်ထွက်လေမှန်းလဲတည်တယ်ပြတ်သွားတယ်အဲ့လိုနှစ်မျိုးလုံးသိနေတဲ့ဉာဏ်ကိုဥဒယဝေယဉာဏ်ခေါ်တယ်တဲ့။နောက်ကြတော့ဝင်လေးဆုံးသွားအောင်မရှိတော့ပါလား။ထွက်လေးဆုံးသွားရင်မရှိတော့ပါလား။ဝင်လေးဆုံးအဲ့တော့ဝင်လေးဆုံးသွားလို့မရှိတော့ပါလားလို့ကိုကဆုံးတဲ့ချနေလို့ရှိလို့ထွက်တယ်ကထွက်နေတယ်။ဟုတ်ပြီနော်။အကိစ္စမရှိလို့ထွက်တယ်။နောက်ကြတော့ထွက်လေးဆုံးသွားအောင်မရှိတော့ပါလား။မတမန်မမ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 ဒါနားလေအောင်လို့ဘုရားတန်တန်ကုန်လို့တရုတ်ကိုပါပြောတာเนาะတကယ်ဆိုတော့ဘုရားအဲ့လိုချရမယ်ပြောတာမဟုတ်ဘူးเนาะဘုအတုခုမှားမှလည်းတော့ဆိုးရတယ်တော့မလွယ်ဘူးရအခုအခုလျှောက်ပြောရတာဗျာဆက်တာခါလာအဲ့လိုဒီတစ်ပိုင်းလုံးမရမယ်လို့အောင်းမိတာမဟုတ်ဘူးပုံမှန်ရှူပုံမှန်ဆိုင်ကိုမှစိတ်တွေတိတ်တိတ်လေးလံထိုင်မှိုင်းနေတယ်စိတ်တွေတအားပြန့်လွင့်နေတယ်စိတ်တွေမကြည်ငြိမ်ဘူးဆိုရင်တော့ပြင်းပြင်းရှူပြင်းပြင်းဆိုင်အကြိုက်လို့ရပါတယ်မဖရားကပြင်းပြရှုပြင်းပြချက်တာမဟုတ်ဘူးလားဆိုတော့ဟောပါလေဘယ်နေရာဟောလဲနိုင်ပြီးတဲ့အချိန်ဟောလဲဘယ်နေရာဟောလဲနိုင်ပြီးတဲ့အချိန်ဆိုရင်နိုင်ပြီးတဲ့အချိန်မှာပြင်းပြရှုပြင်းပြချက်လိုက်ပါစိတ်အထိုင်မှန်းနဲ့ရုပ်အထိုင်မှန်းနဲ့ထိနာမိတ်တာခေါ်တယ်နော်အဲ့လိုထိုင်တိုင်းမှန်းမှန်းဖြစ်တဲ့ကြောင့်တသားကပ်တာနဲ့လိုချလာအောင်ပြင်းပြလေးရှုပြင်းပြလေးချက်လိုက်ပါဒါမှစိတ်ကြီးတအားပြန့်လွင့်လို့စိတ်ကိုဘလုံးမှစောက်တည်ရမရဘူးဆိုတဲ့အချိန်လဲပြင်းပြရှုပြင်းပြချက်လိုက်ပါဖရားကအဲ့ဒီနေရာမှာသုံးပါလေလုံးလုံးမဟုတ်လို့ဘုန်းကြီးတို့လည်းမပြောပါဘူးเนาะဒါအိမ်ငိုက်ဖြောင်းနေနေတည်ဆိုတော့မှအရှင်မမောက်ကလန်ကိုအကြောင်းပြုဘုရားရှင်ကိုလိုမြတ်ကြီးအိမ်ငိုက်ဖြောင်းနေနေတည်ဆိုတော့ရှစ်ချက်တောင်ဟောတာအဲ့ဒီရှစ်ချက်ထဲမှာဒီပြင်းပြင်းရှုပြင်းပြင်းရှက်တာလည်းပါတယ်ပြီးတော့ကရဏလေးနဲ့ရေတွက်တာလည်းပါတယ်ပြီးတဲ့အခါကျနားပြင်းကိုတတ်တယ်နေရာဆွဲပြီးလိန်ခိုင်းတာလည်းပါတယ်ပြီးတော့မျက်နှာတိခိုင်းတာလည်းပါတယ်ပြီးတော့စာရီအမ်ဘလိုက်ဆိုတော့လည်းပါတယ်ပြီးတဲ့အခါကျအဲ့လိုမှမရဘူးလမ်းလျှောက်လိုက်ဆိုတော့လည်းပါတယ်အဲ့လမ်းလျှောက်လိုက်နဲ့ဘလို့မမရအိတ်ချင်တယ်ဆိုအိတ်ပလိုက်ဟုတ်တယ်ရမှမရဘူးလားအေးဦးအဲ့တော့ငုတ်တုတ်တိုင်တော့ပြန်မှန်းခံတယ်အိတ်တာအိတ်ပလိုက်တော့တဲ့အဲ့တော့အင်းရွေးသွားတဲ့ခါကျအထုတော့အကုန်ပါတယ်ဘုရားကဟောပြတာပါအဲ့တော့ကိုကအဲ့တော့ပေတိကတ္တအိတ်ချင်တယ်ပေတိကတ္တလုံးဝမလို့ဘုရားဟောဘူးမဟုတ်ဘူးပြောတော့ပြန်လည်းစာပြပြတော့အဲ့ချင်လုံးနဲ့ပုံကိုတရားမဟောနဲ့တဲ့။ဘိုက်စာလုံးနဲ့ပုံကိုတရားမဟောနဲ့တဲ့။အာပြီးတော့မြစ်စာပြဘယ်လောက်တည်းဟောလဲဆိုတော့မောလုံးနဲ့ပုံကိုလည်းတရားမဟောနဲ့တဲ့။သိမောနေတဲ့ပုံကိုတရားကောင်းလို့မရအောင်ဟုတ်လား။အဲ့သိပြီးတော့မှအဲ့ချင်နေတဲ့ပုံကိုလည်းတရားဟောတော့သိဘိုက်စာနေတဲ့ပုံကိုလည်းတရားမဟောနဲ့တဲ့။အဲ့ဒါဘုန်းကြီးတို့ဒါပါဠိတော်ထဲမှာခုတ်ကလက်ကောဓမ္မပဒမှာလည်းဘုန်းကြီးတို့အများကြီးဟောလာတာရှိပါတယ်။ဒါကြောင့်မလို့ဒီကိုနာကြားဘူးယုံလေးတခုလည်းနဲ့အဟုတ်ကြည့်လို့သွားတော့မှမယူဆလိုက်နဲ့အောင်နော်။ဖရားဟောတင်တာလည်းအများကြီးရှိတယ်။အားလုံးပါလားဟုတ်ပါဘူး။ဒါကြောင့်မလို့အကျိုးကိစ္စမပြီးပဲနဲ့အကျိုးထူးမရပဲနဲ့ပေတိကတ်တတ်ပြီးလုပ်နေခန္ဓာကိုယ်ပြန်မှန်းတာပဲရှိမှာပေါ့။အားတချို့တို့ကတော့7နှစ်တည်းမှအရာကမနေ့ကတော့3နှစ်ထားရတယ်။အဲ့ဒါကိုဂုံယူပြောနေတယ်။ဘယ်တော့ပဲဂုံယူပြောပြောတို့ပြောချင်တာပြောလူရဲ့သဘာဝနေရာမှာတော့တနည်းကိုပုံမှန်6နှစ်အိပ်ပေးရမှာ။အိပ်6နှစ်ရေဒီအသွင်ပေးရမှာခန္ဓာကိုယ်။ဟုတ်လား။အဲ့တော့ဒီခန္ဓာကိုယ်ထဲမှာလုံလောက်တဲ့အင်အားရှိမှရတဲ့နဲ့အရင်ချင်းရမှာပေါ့ဟုတ်ပါလားရေခွန်အားမရှိရင်အရင်ချင်းတွေတက်မလာနိုင်ဘူးအဲ့ဒါကိုမြတ်စွာဘုရားပြောတာပါအဲ့တော့ခွန်အားရှိဖို့အတွက်တနည်းကိုပုံမှန်6နာရီသုံးဖို့အခုသိပ္ပံပညာဆိုတော့7နာရီအိတ်ခိုင်းနေနော်တချို့ကကထားပါတော့အဲ့တော့ဒီမိမိမှာခွန်အားလေးရှိတဲ့အခါကျတော့အလွတ်လွတ်ရတာဥမာဘုန်းကဘုရားဟောနေတယ်တတော်ကောင်းတို့အဲ့ချင်းနေတယ်ဆိုလို့ရှိရင်အိတ်ငတ်နေဘုန်းကြီးဘာဟောမှန်းလို့ပြည်တော်လဲဟုတ်ပါလားနော်အဲ့ဒါအဲ့ဒါပြောတာပါဒါကြောင့်မလို့သိအိတ်ချင်းနေတဲ့ပုံကိုလည်းဘုရားတော်မဟောနဲ့တဲ့မှတူတာအချင်းနေနေတော့လို့ဆွဲနေပြီးအလိုက်မပြတ်ကြရည်ချမရမလို့လည်းအာသူတက်ကမလုံးလားဆိုကြားတော့ဘာဖြစ်လာလဲဒီဘုန်းကြီးနောက်အိမ်မလာသေးနဲ့ဘယ်တော့အလိုက်မပြတ်တော့ဘုန်းကြီးသူများအချင်းမှာဆိုစွတ်တရားဟောနေဟာဘိုက်အလုံးစာလုံးနေလဲတရားမောနေဒါအများကြီးရှိပါလားကောင်းထားတော့ဒါဖြင့်တို့ကမူလကမ္မဋ္ဌာန်ဂျာလူကမ္မဋ္ဌာန်ဘုန်းကြီးတို့ကသဘောပေါက်လားနော်အဲ့တော့မူလကမ္မဋ္ဌာန်ရှုနေတဲ့ဂျာလူကမ္မဋ္ဌာန်ပေါ်လာရင်ဂျာလူကမ္မဋ္ဌာန်ကိုရှုဟုတ်လားနော်အဲ့တော့ခန္ဓာကိုယ်ကကျင့်ကြဲပေါ်တာအော်ဒါထောက်ပြန်တာပဲ။နော်က
ချင်တယ်တက်တာတော့မရှိတော့ပါလားမရှိတော့ပါလားလို့ဆုံးဖြတ်ပြီးပြန်ထိုင်မလဲမူလကမ္မဋ္ဌာန်းအဲ့လိုမူလကမ္မဋ္ဌာန်းဈာရုကမ္မဋ္ဌာန်းမူလကမ္မဋ္ဌာန်းဈာရုကမ္မဋ္ဌာန်းဥမာဝင်လေမရှိတော့ပါလားထွက်လို့မရှိတော့ဆုံးဖြတ်ချက်လည်းဒီကလှုပ်ကနေပေါ့ဟောမရှိတော့ပါလားမရှိတော့ပါလားဆုံးဖြတ်ပြီးရင်နာတိပြောင်းပြန်ထိုင်ပြန်ထိုင်ပြီးတော့မှရှုနေတော့ဗျာဝင်လေဆုံးသွားမရှိတော့ပါလားထွက်လို့ဆုံးသွားမရှိတော့ရှုနေကတနည်းကားနေတော့မှစက္ကနဲ့ပေါ့ဟောမရှိတော့ပါလားစက္ကနောမရှိတော့ပါလားဘုရားစက္ကနဆိုတာကဖြစ်တာအဲ့ဒါဘယ်လိုမရှိတာကဖြစ်တာအဲ့တော့ကိုယ်ဆုံးပြတ်မှာကအဖြစ်ကိုဆုံးပြတ်မလားအပြစ်ကိုဆုံးပြတ်အပြစ်ကိုဆုံးပြတ်အဲ့ဒါတတိထားတယ်အဲ့ဒါတတိထားနော်အဲ့တော့ပစ္စုပန်တဲတဲကတော့ယောဂီတို့ဘုန်းကြီးတို့ဖျားတော့မမြင်ဘူးအဲ့ဒါတော့ဟုတ်ပါလားနော်ဒါကျုပ်ရှင်မဟုတ်ဆိုတော့တဲ့အတိအကျပြောတာပါဆိုလိုချင်တာကတော့စက္ကနဆိုတာလေးကိုကိုယ်တိတဲ့အချိန်မှာသူကမရှိတော့ဘူးလေဟုတ်လားစက္ကနဆိုပေါ်လိုက်တယ်ပေါ်လိုက်တော့တိလိုက်တယ်တိတဲ့ကတတိအဲ့ဒီမှာအော်မရှိတော့ပါလားဆုံးပြတ်ချလိုက်တာကပညာတော့ပါဘူးလားအဲ့တော့လုတ်ကနေပေါ်တာကိုတိတာကတတိအဲ့တော့လုတ်ကနေပေါ်တော့နောက်ကနေတို့ကဖာလိုက်ပြရမယ်စဉ္ညာလိုက်ပြရတတော်ဘက်ကိုဘက်ကိုဝိဟရိကသမ္မဇာနာကာရီအရာဝအမကအနုတာတတိဒါမဟုတ်ဆိုတော့ပြ28ရက်7လ59ခုနဲ့1952မှာ9ခုနဲ့မှာဂိလာနာယဟန်အာဝေဒနာပြည့်ညှောချပါဘူးနဲ့ဒါလည်းယောဂီတို့ကိုလူတန်းထားတယ်အာစီဒီတပ်ပါတယ်ဟိုကတက်မှာပါပါတယ်နော်စတိတ်မှာအကုန်လုံးပါပါတယ်ပုံ900လောက်ပါတယ်ကောင်းပြီအဲ့တော့လုတ်ကနေပေါ်တာကဖြစ်တာအဲ့ဒါဘာလို့မရှိတာလားပြတ်တာအမစက္ကနတော့မရှိတော့ဘူးလားစက္ကနပေါ်လိုက်တာကိုဖောက်ပြန်တာဖောက်ပြန်မှန်တိတာကတတိအဲ့တော့အော်မရှိတော့ဘူးလားဆုံးပြတ်လိုက်တာကပညာဖောက်ပြန်တိုင်းတိတယ်ဆိုရင်သမထပဲနောက်ကမရှိတော့ဘူးလားဆုံးပြတ်ချက်ချနိုင်မှာပါတော့ဝိပဿနာသမထနဲ့ဝိပဿနာမြန်မာလိုပြောမယ်အောက်အောင်မှန်တိတာကသမထအကျဉ်းချင်းမှန်တိတာကသမထနာနာမှန်တိတာကသမထလှုပ်လှုပ်မှန်တိတာကသမထပူပူမှန်တိတာကသမထအဲ့လှုပ်သွားတာလေအခုလှုပ်ပြီအခုပြတ်သွားလို့မအောင်မရှိတော့ပါလားလို့ဆုံးမဲ့ချက်ချနိုင်မှာပါတော့ဝိပဿနာရှင်းတယ်နော်အဲ့ဒါကခုပြစ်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 ဆိုတော့လှုပ်ကနေပေါ်လိုက်ချုပ်သွားလိုက်စက္ကနေပေါ်လိုက်ချုပ်သွားလိုက်ဖြတ်ကနေပေါ်လိုက်ချုပ်သွားလိုက်ဝင်လေလေးပေါ်လိုက်ချုပ်သွားလိုက်ထွက်လေလေးပေါ်လိုက်ချုပ်သွားလိုက်ဟုတ်ပြီနော်အဲ့တော့ဝင်လေလေးကလည်းအကြိုင်လာခဏလေးလားခဏလေးခဏလေးခဏလေးကပြတ်သွားတာကမရဏပေါင်းလိုက်တော့ခဏလေးကမရဏမှတ်မိနော်ဒါခဏလေးကမရဏတန်တတိမရဏဆိုတာရှိတယ်တန်တတိမရဏဆိုတာဒါအခုတရားထိုင်နေတယ်အာတရားထိုင်နေခန္ဓာကိုယ်ကအောင့်နေအောင့်နေသဘောလေးပေါ်လာတယ်ဆိုလို့ရှိရင်10မိနစ်2မိနစ်ဝင်လေထွက်လေလို့မဟုတ်ဘူးလေဝင်လေထွက်လေကတော့ခုပြေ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 ဒါကဝင်လေထွက်လေကိုကခန္ဓာကိုယ်မှာစက္ကနပေါ်လိုက်ချုပ်သွားလိုက်လုတ်ကနပေါ်လိုက်ချုပ်သွားလိုက်ဖြတ်ကနပေါ်လိုက်ချုပ်သွားလိုက်ခုပေါ်ခုပြောက်ခုပြုတ်ခုပြောက်ဒီသဘောလေးတွေလည်းပဲခန္ဓာကိုယ်တော့မရှိဘူးလားရှိပါရဲ့အဲ့ဒါကခဏိကမရဏခုပြုတ်ခုပြက်ဒါတစ်ချက်နော်နောက်တစ်ခုကတန်တတိမရဏဗာမရဏလည်းတန်တတိမရဏတန်တတိမရဏတန်တတိဆိုတာကဘာလဲဆဲမနိုင်နာလေးဆဲနာအောက်ရင်လည်းအောက်နာလေးဆဲနာကြလားဟုတ်လားနော်အဲ့တော့တကယ်တမ်းတမာရီနဲ့ပညာအားကောင်းလာတဲ့အမြင်ကိုဘုန်းကြီးပြောတာမယ်တမာရီနဲ့ပညာအားမကောင်းခင်မှာဘာလုပ်ရမလဲဆိုတာကိုလည်းဘုန်းကြီးဟိုဒါရတော့အချိန်မျိုးဘုန်းကြီးပြောပြပေးမယ်နော်အဲ့တော့တမာရီနဲ့ပညာတကယ်အားကောင်းလာပြီဆိုတဲ့ပုံကိုကြတော့ तू ဘယ်လိုမြင်မလဲဒီပုံမှာဒါမျိုးတမာရီနဲ့ပညာအားမကောင်းတယ်လို့ तू မြင်ရင်ဒီဟာကို तू ဘယ်လိုကြော်လွားရမလဲဘယ်လိုဆောင်ရမလဲဆိုတာကိုမစ္စမပရိပဒါရှင်ပွားနေရဘုန်းကြီးကတတင်ပေးမယ်တော့နော်ဆိုလိုချင်တာအောက်နေကတမာရီနဲ့ပညာအထိုက်လျောက်ရလာတဲ့ပုံကိုကြတော့ဥမာဒီအောက်နဲ့သဘောလေးပေါ့ဆိုလို့မူလကမ္မဋ္ဌာန်းဂျာတုကမ္မဋ္ဌာန်းမူလကမ္မဋ္ဌာန်းဂျာတုကမ္မဋ္ဌာန်းလက်ရှုတာပေါ့နော်လက်ရှုတဲ့အခါကျတော့မူလကမ္မဋ္ဌာန်းကိုရှုပြန်တော့လည်းပဲဝင်လေလေးဆုံးမမရှိတော့ဘူးလားထွက်လေဆုံးမမရှိတော့ဘူးလားဝင်လေလေးဆုံးမမရှိတော့ဘူးလားထွက်လေဆုံးမမရှိတော့ဘူးလားမရှိပါလားမရှိပါလားမရှိပါလားဆုံးပြတ်တယ်နော်ဆုံးပြတ်တယ်ခါနဲ့ဂျာတုကမ္မဋ္ဌာန်းလေးပေါ်လာလှုပ်ကနေပေါ့အော်မရှိတော့ဘူးလားသူဆုံးပြတ်နေတယ်ဆုံးပြတ်ပြီတဲ့ကသူဝင်လေထွက်လေပြန်ထိုင်တယ်မိတယ်သူကတခါဈာတုကလည်းရှင်းနေပြီအောင်မရှိတော့ပါလားဒီကရတူအလိုခါတော့ဘယ်ဓမ္မလေးပေါ်လာပါလားဒါဖောက်ပြန်နာကြည့်လဲဆိုသူဆုံးဖြတ်ပြီးသားဒါသူပြီးနားလည်ပြီးသားသူအဓိကဆုံးဖြတ်မှာကအဲ့ဒီပေါ်လာတဲ့ဓမ္မကလေးရှိမရှိလဲသူဆုံးဖြတ်တာဒါကမဟုတ်ဆိုတော့ဗျာခန္ဓာကိုယ်ပေါ်လေတည်းများရှိမရှိတွေးပေါ်လာတဲ့ဓမ္မကလေးရှိမရှိတာကိုကဆုံးဖြတ်ပြီဟုတ်လားနော်အဲ့ရှိတာကိုတွေ့နေရင်သမထမြန်မာလိုပြောအောက်အောက်မှန်းသိနေရင်သမထနာနာမန်းတည်နေတမထကျင့်ကျင့်မန်းတည်နေတမထပူပူမန်းတည်နေတမထဒါပြောတာရှင်းလားဟုတ်လူကနေပေါ်လာလိုက်ပြတ်သွားလိုက်လူကနေပေါ်လာတော့အော်မရှိတော့ပါလားမရှိတော့ပါလားလို့ဆုံးပြတ်နိုင်တာပါတော့ဝိပဿနာတမထနဲ့ဝိပဿနာကိုကိုပြပြနားလည်ပါလားအဲဒါစူးစမ်းပြီးတော့နားလည်နေအောင်လည်းစူးစမ်းပြပါချက်ချင်းလည်းနားမနေတော့အားမနေပါနဲ့ဒီလိုတရားမျိုးကညံတရားတွေဆိုတော့တစ်ချိန်တစ်ခါနဲ့ဘလို့နားလည်နိုင်တယ်လေနားမလည်နိုင်တော့ဘုရားကအပြစ်သက်ပြောကြမလို့ဝေဖန်ကြလည်းမလို့ပါဘူးယောဂီတို့အလေးအကျဉ်းများများလုပ်ရမယ်
နေရပုဂ္ဂိုလ်ဆိုတာကအချိန်ချင်းအဖတ်မှအထထဒီလိုတရားမျိုးနားမယ်ပြီးတော့ကိုနိုင်တဲ့လောက်အချိန်ချင်းအဖတ်မှအထထလည်းပွားများအထုပြရမယ်အဲ့ဒါကိုနေရပုဂ္ဂိုလ်လို့ခေါ်ပါတယ်အချိန်ချင်းအဖတ်မှအထထလို့ပဲပြောတာအချိန်အကြာကြီးလို့ဘုရားပြောတာမဟုတ်ဘူးဘာသာပြန်မလွဲစေနဲ့ရှင်နာမြတ်စွာဘုရားကအချိန်ချင်းအဖတ်မှအထထအထုပြရမယ်လို့ပဲပြောတာအချိန်ချင်းအဖတ်မှအထထစောင့်ကြည့်ပြရမယ်လို့ပဲပြောတာအချိန်ကြာကြီး2နာရီ3နာရီ4နာရီ5နာရီ10နာရီမထာလားအထုရမယ်လို့ဖရားဒီလိုပြောတာမဟုတ်ဘူးဘာသာပြန်မှာမနဲ့ရှင်ဟုတ်ရှင်လားရှင်ပါအဲ့တော့သူ့ရဲ့ side effect ကဘာဖြစ်လာမလဲဆိုအဲ့လောက်ဒီဣရိယာပုတ်ရှည်သွားရင်ဘာဖြစ်လာမလဲဆိုလို့ရှိရင်တွန်းနာလေးနာကောက်တာကိုယ်တာဖြစ်သွားမယ်ဘာကြောင့်ဖြစ်လဲဆိုပြောပြပါမယ်နောက်ကျနော်ပြန်ကောင်းပြီအဲ့တော့ခန္ဓာကိုယ်ထဲမှာရုပ်ကလေးလုတ်ကနေပေါ်တာမရှိပါလားစက်ကနေပေါ်တာမရှိတော့ပါလားမူလကမ္မဋ္ဌာန်းဓာတုကမ္မဋ္ဌာန်းရဲ့ကုပ္ပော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 သဘောလေးကိုခဏိကမရဏဗာမရဏခဏိကမရဏကောင်းပြီတန်တတိမရဏအဲ့တော့တမာရီနဲ့ပညာအားကောင်းလာတဲ့ပုဂ္ဂိုလ်ကြတော့ก็บาแล้วဆိုလို့ရှိရင်ပထမမူလကမ္မဋ္ဌာန်းဈာတုကမ္မဋ္ဌာန်းမူလကမ္မဋ္ဌာန်းဈာတုကမ္မဋ္ဌာန်းရှုနေရင်ကနေတော့မှဟိုဈာတုကမ္မဋ္ဌာန်းဟိုဆိုလို့ကြောင့်ဒီနေရာကလုတ်ကနေပေါ်တော့အော်မရှိတော့ပါလားမရှိတော့ပါလားဒီမှာသုံးမြက်ကရှိတဲ့ဒီနေရာကစက်ကနေပေါ်လာတယ်အဲ့ဒါတော့လှည့်တော့မှအော်မရှိတော့ပါလားဒီမှာသုံးမြက်ကရှိတဲ့ဒီနေရာကရှင်ကနေအဲ့ဒါလည်းအော်မရှိတော့ပါလားလှည့်သုံးမြက်တယ်ဒီမှာသုံးမြက်ကရှိတဲ့ဒီနေရာကစက်ကနေသုံးမြက်တယ်ဆိုတော့ဘုန်းကြီးပြောချင်တဲ့အဓိပ္ပာယ်ကတမာရီနဲ့ပညာတမာရီလေးကောင်းလာတယ်ပညာလေးထက်လာတာနဲ့အများပေါ့ပြန်ပစ္စည်းဓာတ်တွေကိုပို့ပြီးပို့ပြီးပို့ပြီးတော့အမြင်ကစိတ်လာတယ်။အရင်ကတော့ထင်းထင်းရှားရှားပေါ့ပြန်ပစ္စည်းဓာတ်ကိုပဲတို့ကပေါ့ပြန်တာကိုပဲမြင်တယ်။အခုကတိမ်တိမ်ပွင့်ပွင့်ပေါ့ပြန်တာကိုလည်းမြင်လာတယ်။ဘယ်လိုပြောတာဒီလိုပြောချင်တာ။ဆိုတော့ပေါ့ပြန်ပစ္စည်းဓာတ်တွေကပို့ပေါ့ပြန်တယ်လို့ပြောတာမဟုတ်ဘူး။ပေါ့ပြန်ပစ္စည်းမှုတွေကိုပို့ပြီးတော့ပို့ပြီးတော့ပို့ပြီးတော့မြင်လာတယ်။ဘာကြောင့်လဲ။တမာရီနဲ့ပညာအားကောင်းလာတယ်။အဲ့ကြတော့ဂျာတုကမ္မထန်းနေရဖောက်ပြန်ပျက်စီးတာလေးကိုပို့ပြီးတော့မြင်လာမြင်လာတဲ့အမြန်ဘုရားကလက်ကတော့အော်မရှိတော့ပါလားဒီမှာမရှိပါလားဆုံးမြတ်ကရှင်တနည်းကလက်ကနေအော်မရှိတော့ပါလားဒီမှာဆုံးမြတ်ကရှင်တနည်းကစစ်ကနေဒီမှာအော်မရှိတော့ပါလားဆုံးမြတ်ကရှင်တနည်းကဖြတ်ကနေဆိုလိုချင်တဲ့အဓိပ္ပာယ်ကဂျာတုကမ္မထန်းလေးကိုဖောက်ပြန်ပျက်စီးတာလေးမြင်လာများလာတဲ့အတွက်ကြောင့်မူလကမ္မထန်းကိုပြန်ထိုင်ဖို့အချိန်မရတော့ဘူးဒါကိုပြောချင်တာမှန်ပါဗျာဟုတ်လားအဲ့ကြတော့အပြက်ကလေးတွေအမြင်များလာလို့ဖောက်ပြန်ပျက်စီးတာအမြင်များလာရင်မူလကမ္မဋ္ဌာန်းပြန်ထိုင်စရာမလိုတော့ဘူးလို့ပြောတာမှန်ပါဗျာဘောပါမလားမှန်ပါဗျာဒီကမ္မဋ္ဌာန်းတော့အမြင်နဲ့ပြန်ထိုင်မယ်အောင်မိနေမှာမဟုတ်ဘူးမှန်ပါပါဗျာနော်ခက်ကျဲကျဲတုန်းကသာဟိုတခြားရှုွက်မရှိရင်သာမူလကမ္မဋ္ဌာန်းပြန်ထိုင်လို့ပြောတာရှုွက်တွေကဂျာလုကမ္မဋ္ဌာန်းတွေအမြင်စိတ်လာရင်ပြန်မထိုင်ရတော့မှန်ပါပါဗျာခွေးပြောတော့ဘောပါလားမှန်ပါဗျာအဲဒီအာနာပါနပြန်ထိုင်စရာမလိုတော့ဘူးမလိုဘဲနဲ့ပေါ်ရခန္ဓာလှည့်ရှုလဲရှူရင်ကနေတမာရီနဲ့ပညာပူအားကောင်းလာတဲ့အခါကျတော့ဒီနေရာကရှိတယ်လုတ်ကနအောင်ရှိတော့ပါလားမရှိတော့ပါလားဒီမှာရှုမှန်ခြင်းနဲ့တနေရာကဖောက်ပြန်မယ်ဒီမှာရှုမှန်ခြင်းနဲ့တနေရာကဖောက်ပြန်မယ်ဒီမှာရှုမှန်ခြင်းတနေရာကဖောက်ပြန်ဆိုလိုချင်တာဖောက်ပြန်မှုလေးတွေကိုအမြင်တွေကပိုစိတ်လာတဲ့အခါကျတော့လောကအယက်စကားတွေဖောက်ပြန်မှုတွေစုံနေတယ်မှန်ပါပါဗျာအဲ့ဒါစုံနေတာဟိုမှာကြည့်ရမလို့ဒီမှာကြည့်ရမလို့ဟိုကြည့်ရမလို့ဒီကြည့်ရမလို့ဖောက်ပြန်မှုတွေများလာပြီများလာတော့ဘယ်ကြည့်လို့ကြည့်ရမှာမသိတော့မှန်ပါဗျာဟုတ်လားဘယ်လိုကြည့်လို့ကြည့်ရမှာမသိတော့အဲ့ကြလို့ရှိရင်သူကအဲ့ဒီအချိန်မှာယောဂရီရဲ့တကယ်မြင်မြင်ရတဲ့သဘောကလည်းဘုနဲ့ကမောကလည်းဒီနေ့ကဖြစ်တယ်ဒီနေ့ကစကနေအရင်ကတော့ဘုနဲ့ရဒီနေ့နောက်ကျတော့စကနေရကနေမောကလည်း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 ဆိုတော့ဆိုလိုချင်တာကတော့ဖောက်ပြန်ပျက်စီးမှုတွေကပို့ရင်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 အမြင်တန်းလာတယ်မြင်လာမြင်လာမြင်လာတဲ့အမြပေါ့တနည်းကဒီမှာလာလျှောက်တာဟိုတူတက်တယ်လို့သူလျှောက်တာပေါ့ဗျာအဲ့တော့ဟိုဥစီပေါင်းလေးများပေါက်တယ်လို့စီစီစီအိုးတဲ့မှာဒီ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 စီပေါက်တယ်လို့ပေါ့ဒါမျက်စွာပြရတာကတော့ဟိုနှမ်းအိုးထဲမှာအိုးအိုးမိမှုအိုးထဲမှာနှမ်းနှမ်းနှမ်းထည့်လို့လှော်လိုက်တဲ့အခါနှမ်းကပေါက်ပေါက်ပြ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 ပေါ်နေနော်တခါမိုးရွာတဲ့အခါမှာမိုးပေါက်တယ်ပြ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 နေကြတယ်လို့ပေါ်တယ်နော်အခုခေတ်စကားနဲ့ပြောမယ်ဆိုရင်တီဗီမှာစကရင်ပေါ့ဒါကစကရင်မှာဆိုလို့ရှိရင်ဘုရားဇာကားလို့ဘာလို့မလာတယ်မှာစပေါ့လေးတွေမလာဘူးလားအဲ့ spoiler တော့ဘယ်လိုလဲ spoiler ပေါ်လို့အဲ့တိုင်းနဲ့ဒါဥမာပေးတာပေါ့နော်ခန္ဓာကိုယ်ထဲမှာလည်းတကယ်တမာရီနဲ့ပညာအားကောင်းတယ်ခေါင်းကရှိတယ်ပြောမှုမှုမဆစ်စစ်ရေးရေးမှုမှုမဆစ်စစ်ရေးရေးမှုမှဒုနေလာတာအဲ့လိုစက္ကန့်စက္ကန့်ရေးမရေးမမောင်းမောင်းစက္ကန့်စက္ကန့်ရေးမရေးမမောင်းမောင်းဒုလည်းမြင်လာတာအဲ့လိုမြင်လာပြီဆိုရင်တဲ့အာဘယ်လိုရှုရမလဲအဲ့လိုဖြစ်လာရင်ဘယ်လိုရှုရမလဲမင်းကသူမေးတယ်ဆိုတော့ဒါ तू ဒီဒီပုဂ္ဂိုလ်သူစာမတတ်ပါဘူးဒါပေမဲ့ तू မေးတဲ့မိကုံးကကမ္မတိတယ်အတားတူလက်တွေမြင်သားလို့မေးတာပဲဒါဘယ်လိုချုပ်ရမလဲသူမသိလို့မေးရှာတာပဲဆိုတော့ဒါကဘုန်းကြီးတို့ကဒါအောင်နားထောင်ပြရမှာဟုတ်လားနောက်နောက်ပြီးတော့ဒါဘယ်လိုလာမလဲမြတ်စွာဘုရားရှင်ကိုရောင်းနေကြီးကဒီညံဆိုတဲ့နေရာမှာဝင်လေလဲတိတယ်ဝင်လေလေးစွန့်လို့မရှိတော့ဘာလားတိတယ်
ဝင်လေကဥတရာမရှိတော့ပါလားဆုံးဖြတ်တာကဝေရအဲ့ဒါကိုဆုံးဖြတ်ချလိုက်တာကညံအဲ့ဒါကိုအဖြစ်လဲတိအပြက်လဲတိအဖြစ်ကိုလဲတိလဲအပြက်ကိုလဲတိလဲနှစ်ခုလုံးနဲ့ဆုံးဖြတ်ချက်ချနေတယ်အဲ့ဒါကိုဥတရာဝေရညံတစ်ချက်မှတော့နော်အဲ့ဒါဥတရာဝေရညံနောက်ကြတော့လှုပ်နှက်ပေါ်တော့မရှိတော့ပါလားစိတ်နှက်ပေါ်တော့မရှိတော့ပါလားဖြတ်ကနှက်ပေါ်တော့မရှိတော့ပါလားမရှိပါလားမရှိတော့ပါလားအဲ့လိုဆုံးဖြတ်ချက်ချတဲ့ညံကိုဒီဘင်္ဂညံလို့ခေါ်တယ်ဘင်္ဂဆိုတာအပြက်ရှိနေတာဆိုရင်ကမရှိပါလားမရှိပါလားမရှိပါလားလို့ဆုံးဖြတ်တာအပြက်ကြီးဆုံးဖြတ်တာတော့ပါလို့နော်ပထမမြင်လိုက်တာကဥတ္တရာဝေယညံဒုတိယမြင်လိုက်တာကဘင်္ဂညံဟုတ်ပြီနော်အဲ့တော့ဘင်္ဂညံအခုတတိယညံကဘာလဲဆိုရှင်ဒီခန္ဓာကိုယ်ထဲမှာစက်နဲ့စက်နဲ့ရစ်နဲ့ရစ်နဲ့မောင်းနဲ့မောင်းနဲ့ဖြတ်နဲ့ဖြတ်နဲ့ဖြတ်နဲ့ဘယ်နေရာရဲ့လို့ပြောစရာမရှိလောက်အောင်လို့အရင်တော့ကတော့ခေါင်းမှာပါမှာအာနေရမှာလက်မောင်းမှာကြောမှာဝမ်းပိုက်မှာခြေထောက်မှာခြေစလုံးမှာစသည်အပြင်ငါကတော့ဖောက်ပြန်ရဖောက်ပြန်တဲ့နေရာနဲ့တကွာတွဲပြီးတော့တည်တာဘုန်းကြီးတော့ပါလားမလို့နေရာလေးနဲ့တွဲတည်တာငါကတော့ဒါနှစ်ဖူးမှာဖြစ်နေတာဟာဟိုဖောက်ပြန်တာတော့မြင်နေတယ်ပြောင်းလဲတာလည်းမြင်တယ်နှစ်ဖူးဆိုတဲ့အမှတ်တင်တာသူရှိတယ်ဟုတ်ပြီနော်ပါမှာပြောင်းလဲတာလည်းသူတည်တယ်မရရင်ရတဲ့သဘောလေးပြောင်းလဲတယ်မဟုတ်အောင်ရင်အောင်တာလည်းပြောင်းလဲသူတည်တယ်ဒီလေတည်တဲ့ဆုံးလဲဆုံးပြန်ဒါပေမဲ့ပါဆိုတဲ့အမှတ်တင်ရတယ်သူတည်တယ်။ခွင့်ပြောချင်တာကဖြစ်ပြက်လဲမြင်နေခေါင်းခါချီလဲဆိုတာကိုလည်းတည်နေတယ်။ဘယ်နေရာဆိုတာလဲတည်တယ်။ဖြစ်ပြက်လဲမြင်နေဘယ်နေရာဆိုတာလဲတည်တယ်။အော်ဒါကြောမှရားနေတာပဲ။ကြောမှဖောက်ပြန်နေတာ။နှစ်ဦးမှဖောက်ပြန်နေတာ။ပါမှဖောက်ပြန်နေတာ။ဒူးကောင်းမှဖောက်ပြန်နေ။ तू ကအဲ့လိုဖောက်ပြန်ရဌာနလဲတည်တယ်။ဖြစ်ပြက်လဲမြင်နေဖောက်ပြန်ရဌာနလဲတည်တယ်။ဒါပြန်ဖောက်ပြန်ရဌာနကပညာဖြစ်ပြီးပြည့်နေတဲ့သဘောလေးကပရမတ်ရှင်းမလားမြန်မာလိုပြောရင်သူမြင်နေရတဲ့ဖြစ်ပြက်ဒီပညာနဲ့တွဲနေတဲ့ဖြစ်ပြက်ဖြစ်ပြက်တော့ဖြစ်ပြက်ပဲပညာနဲ့တွဲနေတဲ့ဖြစ်ပြက်ဘုံဘုံပြတော့သဘောနားလည်ပါလားနားလည်နော်အဲ့တော့ပညာနဲ့တွဲနေတဲ့ဖြစ်ပြက်ကိုမြင်နေဆိုရင်ဝိပဿနာဉာဏ်တော့ဖြစ်တယ်တိုးတော့အဲ့ဒီယောဂီရဲ့ဝိပဿနာဉာဏ်ကိုတရုဏဝိပဿကယောဂီလို့ခေါ်တယ်မြန်မာလိုပြောရင်ဉာဏ်အားနည်းတဲ့ယောဂီတော့ပညာမကွာသေးလို့ဘာမကွာသေးလို့လဲပညာမကွာသေးလို့ဒီတိုင်းနဲ့သွားရမှာပဲနော်ဒါမှားတယ်လို့ပြောတာမဟုတ်ဘူးဒီယောဂီတိုင်းဒီတိုင်းနဲ့သွားရမှာဒီလမ်းကြောင်းတက်သွားမှာတရားထအမှန်နဲ့သူတော့ပညာတော့ညှိနေတယ်ကြံနေတယ်ဟုတ်ပါလားနော်ပညာကြံနေတယ်ဒါကြောင့်မလို့လက်မောင်းလို့လည်းသိတယ်ဖြစ်ပြက်လည်းသူမြင်တယ်ခါလို့လည်းသိတယ်ဖြစ်ပြက်လည်းသူသိတယ်ဟုတ်ပါလားနော်ဟိုမှာနောက်ကျော်တက်နေတယ်အဲ့ဒါနောက်ကျော်လို့သူကြည့်လိုက်တော့နောက်ကျော်လေးမှာနောက်ကျော်တက်နေတာလေးကပြောင်းလဲနေတဲ့သဘောလေးတွေဟုတ်လားအကိုက်ခဲပြောင်းလဲနေတဲ့ဘောလေးသူမြင်တယ်။အော်အော်နှိမ့်ဆက်နေတယ်။အော်ပြောင်းလဲနေပါလား။နှိမ့်ဆက်နေ။အော်ပြောင်းလဲနေပါလား။ तू သိနေတယ်။ဟိုခန္ဓာကလည်းပြောင်းလဲပြနေတယ်။သူပြောင်းလဲလို့သိတယ်။ဒါပေမဲ့သူ့ရဲ့အာရုံထဲမှာနောက်ကျောဆိုတဲ့အမှတ်ကလေးရှိတယ်။မှန်ပါဗျာ။နောက်ကျောဆိုတာ तू သိနေတယ်။အဲ့ဒါကနောက်ကျောဆိုတဲ့စကားလုံးကပါလို့ပညာ။ပညာ။ပြောင်းလဲနေတဲ့ဘောလေးကပရမတ်။အဲ့တော့ပညာနဲ့တွဲနေတော့ဖြစ်ပြဲလို့ပြောတာ။အဲ့ဒါကဘယ်လိုပုံကိုယ်လေးဘယ်လိုယောဂီမျိုးဆင်လဲဆိုတော့ဉာဏ်အားနဲ့တဲ့ယောဂီရဲ့အမြင်အဲ့ဒီကနေတော့ရှုရင်းရှုရင်းအလုံးလုံးရင်းကနေတော့ခုနပြောလို့ဖောက်ပြန်ပျက်စီးမှုတွေကပို့ပြီးတော့မှအမြင်စိတ်လာတယ်။ဘာဖြစ်လာလဲ။အမြင်စိတ်လာတယ်။အမြင်စိတ်လာတဲ့အခါကျတော့ပထမအရင်တော့ကတော့နှစ်ဖူးမှာဟဲ့ပါမှာဟဲ့ကြောမှာဟဲ့လက်မောင်းမှာဟဲ့ဒီလိုအမှတ်လေးနေလာတော့နောက်ကျတော့ဒီခုနလည်းဖောက်ပြန်ဒီနလည်းဖောက်ပြန်ဖောက်ပြန်တာတွေကိုမြင်မှများလာတဲ့အခါကျတော့စက္ကနစက္ကနရစ်နေရစ်နေမောင်းမောင်းနဲ့ဖြတ်နေတော့စက္ကနစက္ကနရစ်နေနေမောင်းနဲ့မောင်းနဲ့ဖြတ်နေတော့အဲ့လိုဖောက်ပြန်ပျက်စီးတာလေးတွေများလာတဲ့အခါကျတော့ဘယ်နေရာရဲ့လို့သူပြောလို့မရတော့ဟုတ်ပြီနော်ဟုတ်ပြောလို့မရတော့အဲ့မှာသူ့ရဲ့အာရုံကရေနေရေကနေမောကနေမောကနေဖြစ်နေတယ်ရေနေရေကနေမောကနေမောကနေဖြစ်နေတယ်ကနေအဲ့လိုပြီလားအင်းကတော့ပေါ်ရခဏကိုအော်မရှိပါလားလှဲ့လှဲ့လို့ဆုံးဖြတ်နေတာအခုကဘယ်လိုလှဲ့ပြီးတော့ဆုံးဖြတ်မှန်းလဲသူမသိတော့ဘာအပြက်ကြီးမြင်တာပို့တော့စိတ်လာအဲ့ဒါဆိုလို့ရှိရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအလိုတော်ကြားမဟုတ်ဆိုတော့ဘုရားကြီးကလည်းတင်းတင်းချာချာတင်ပြတဲ့မြန်မာလိုဖျားရှင်ကလည်းတိတိကျကျဟောကြားလေအဲ့ဒါဆိုလို့ရှိရင်ခြေဆုံးခေါင်းဆုံးပေါ့နော်အဲ့ဒါကိုခြုံငုံပြီးတော့မှဟာရယညံကလေးကိုဟာရယဝတ္ထုမှာပဲတည်ထားပြီးတော့မှအဲ့ဒါမှတကုတ်လုံးကိုခြုံငုံတော့မှသူ့သဘောဒီပါလားသူ့သဘောဒီပါလားသူ့သဘောဒီပါလားလို့ဆုံးဖြတ်လိုက်တော့သူ့ဆိုတာဘူးတော့ခန္ဓာပါဘုရားမှန်လိုက်တဲ့ဒီသူ့ဆိုတာဘူးတော့ခန္ဓာပါဘုရားပါဠိတော်နဲ့ကွတိအဲ့ကြတော့ကာယမိမှန်တမတ်တထခန္ဓာကိုစောင့်ကြည့်ပဋိဇာနာထပုဏ္ဏပုဏ္ဏအကျင့်ချင်းအဖတ်မှအထက်ကစောက်ကြည့်လို့အလေးချင်းများလာလို့တမာရနဲ့ပညာအားကောင်းလာရင်နဲ့ကာယေတဘာဝံဝိတိတဝနာဟောပါဠိတော်ပါဠိတော်နဲ့တွားလာတာမှန်ပါဗျာကာယေတဘာဝံဝိတိတဝနာကာယေတဘာဝံခန္ဓာကိုယ်ကြီးရဲ့ပင်ကိုယ်တဘောကိုဝိတိတဝနာဉာဏ်မှမြင်လာပြီဆိုတော့အဲ့ဒါဘုသူ့ရဲ့တဘောတော့
ခန္ဓာရဲ့အဲ့ဒါခန္ဓာရဲ့သဘောကိုမြင်လာတဲ့တိကျသူ့သဘောပါလားသူ့သဘောပါလားသူ့သဘောပါလားအဲ့ဒါကိုပရတောတဲ့တော်လေးစင်ပါလားပရတောသူစိမ့်လို့မြင်လိုက်တာအဲ့ဒါသူစိမ့်လို့မြင်ရအဲ့တော့ဆုံးမြတ်ချက်ကလေးကအရှုခန္ဓာရေနေရေနေမောင်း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 ဖြစ်နေပြီဆိုရင်အော်သူ့သဘောပါလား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 ညာနဲ့တာမပြတ်တာဆုံးပြပြီအဲ့ချိန်မှာသူ့သဘောလိုပဲဆုံးပြဆုံးပြနှိမ့်ဆက်နေပြန်ပြီလို့ဆုံးပြလို့လားအော်ဒါဖောက်ပြန်ပစ္စည်းတွေလိုပါလားဆုံးပြဆုံးပြဒါဒုက္ခသစ္စာတွေပါလားလို့ဆုံးပြဆုံးပြအော်ဒါဖြစ်ပျက်တွေပါလားလို့ဆုံးပြတော့အကုန်မှန်ပြီတဲ့ဘာဖြစ်လို့မြင်နေတဲ့အရှုကံကရေကနေရေကနေမောင်းနေမောင်းနေညောင်းတော့ဖြတ်ခံနေမြင်နေတာဟုတ်လားနော်အရှုကံကရေကနေရေကနေမောင်းနေမောင်းနေကိုမြင်နေပြီအရှုညာကသူ့သဘောပါလားအဲ့ဒီအချိန်မှာမပြတ်တမ်းလေးတော့ဆုံးပြပေးပါမှန်ပါဗျာအကယ်၍ဒီလိုမဆုံးပြဘူးလားမြင်တော့မြင်နေပြီမဆုံးပြဘူးဆိုတော့တမထလို့ကိုရိုင်းတော့မှာမမပြ။အဲ့တပထားပဲပါတော့ပါ။ရှင်းလား။ဒါကြောင့်မလို့မြင်ပြီဆိုရင်ဘာလို့ပြရမလဲ။ဆုံးဖြတ်ချက်ချပေးမယ်။တတတံသမိတာအဘောကိန်းလား။ဒါကြောင့်မို့ကျုပ်တို့ရှင်မဟုတ်ကိုဆိုရရ15ရက်2လ60မှာဖြစ်ပြက်နဲ့မဲ့နဲ့ဈာမှာကိတေတာဈာမခုပါစေနဲ့လို့ဒီတရားလေးပြောသွားတယ်။ဒါကြောင့်ယောဂီတို့ကနားတော့တဏှာရဲ့မှာတရားကိုဒီလောက်ကလေးနားလာဖုံဖုံတို့ကဒီလိုတရားကတစ်ခွက်ကိုဖြစ်လာဖို့ဒီဟောရတဲ့တရားပေါင်းကပါဠိတော်ပေါင်းနဲ့အများကြီးပြီးတဲ့အခါကျတော့ဆရာတော်မြတ်ဟောတဲ့ခေတ္တတရားတွေအပုတ်ကြီးလည်းအများကြီးဒါဖွင့်လို့အများကြီးလုံးလုံးရပါတယ်ပြီးတော့ခန္ဓာကာကလည်းဒီတိုင်းနဲ့ရုပ်ဝင်ကိုပြမှာမှန်ပါပြီအားလုံးပါလားရေအဲဒါကြောင့်မလို့ခန္ဓာကအဲ့လိုတစ်ခုလုံးကိုရေးရေးမမဖြစ်ပြနဲ့ရုပ်ကိုမြင်လာပြီဆိုရင်အော်သူ့သဘောတွေပါလားသူ့သဘောတွေပါလားအော်ဒါနှိမ့်ဆက်နေရတွေပါလားအော်ခန္ဓာဒုက္ခသစ္စာတွေပါလားဒါသူ့သဘောတွေပါလားအော်နှိမ့်ဆက်ဒီတိုင်းမှာမပြတ်တမ်းလေးဘာလို့ပြရမလဲဆုံးမြတ်ချက်ချပြီရှင်းမရှင်းလားအဲ့ဒါကိုပရတောဂောတာတဲ့ပရတောပရတောဆိုတာကဘာသူစိမ့်ပြင်ပါလို့မြင်လာတာမှန်ပါဗျာရှင်းမလားအဲ့တကုတ်လုံးကိုချုပ်ငုံပြီးတော့မှစောင့်ကြည့်လိုက်အဲ့ကြလို့ရှိရင်တဲ့ဘာဖြစ်လာလဲဆရာတော်ဘုရားကြီးကအာနှလုံးသွင်းမှန်ရမည်အထုတ်မှုရှိရမည်ဆိုတဲ့တရားထဲမှာလည်းဟောထားတယ်ကာယမိမှန်တရားထိုင်နေကြတရားထဲမှာလည်းဟောထားတယ်ပြီးတော့ခန္ဓာကိုယ်ပေါ်လည်းရှိမရှိတွေ့ဆိုတဲ့တရားထဲမှာလည်းဟောထားတယ်ပြီးတော့နှလုံးသွင်းမှန်ရမည်အထုတ်မှုရှိရမည်ဆိုတဲ့အလုပ်ပေးတရားထဲမှာလည်းဟောထားပါတယ်အဲ့တော့ဆရာကြီးကဘာပြောလဲဆိုတဲ့အခါကျတော့တကားကျွဥလာဘူးလို့ရေးတယ်ခမားတို့တဲ့တကယ်တမ်းတမာရိနဲ့ပညာအားကောင်းလာပြီဆိုလို့ရှိရင်တဲ့ခါလဲပြလဲလဲပြဒီစကားလေးနားထောင်နော်ခါလဲပြလဲလဲပြဆိုလိုချင်တာကတော့ခေါင်းခါခြေလက်တွေမမိညာအောက်ကပျောက်သွားလိမ့်မယ်အော်ဒီတော့အားထုတ်ကြပါလက်လက်မမြင်တော့ဘူးပြတနေ့ဒီမိုင်းပျောက်လာလျှောက်တယ်ပြောခဏကိုပျောက်ပျောက်သွားတယ်ဗျာခဏကိုပျောက်ပျောက်သွားတယ်ဗျာဘုညာမေးချက်ဒီမိုင်းခဏကိုပျောက်ပျောက်သွားတော့ဘာမြင်လို့သူမပြောတတ်တော့သူမပြောတတ်တော့ခန္ဓာကိုယ်ပြောင်းပြတာဟုတ်ပြီတမိုင်းခန္ဓာကိုယ်ပြောင်းပြတာဘာမြင်လို့ဘာမှပြောတတ်တာအဆင်ကမာကြီးလို့ခန္ဓာကိုယ်ပြောင်းတာပဲကြည့်တယ်ဉာဏ်ဘာမှမသိဘူးဆိုတော့အဲ့ဒါအဘာဝပညာလို့အဲ့ဒါဒီမိုင်းတို့ဘာကြောင့်ဖြစ်တာလဲဆိုတော့အခြေခံဝိပဿနာအလုတ်တင်တရားကြီးကြက်ကြက်နနမနာခဲ့ပဲနဲ့ပညာလုံတော့တတိအားကောင်းပါလို့တမာရီလုံတော့ပညာအားနောက်ကမလိုက်နိုင်လို့အဲ့လိုဖြစ်သွားတာလို့အဲ့ကြတော့တရားကိုပြန်အေးစေးပြန်နာအလုတ်တင်လို့ပြန်နာတော့ပြန်အလုတ်လုပ်မယ်ဆိုရင်တော့အဲ့ဒီအဘာဝပညာတွေကိုလုံမြောက်သွားပါလိမ့်မယ်ဆိုလိုချင်တာကတော့ခန္ဓာကိုယ်ခေါင်းကားချစ်လက်ကြီးတာပျောက်သွားတယ်သူရဲ့အစာထိုးမဲ့အရှုခံကိုဘာမှမမြင်မဲနဲ့ခေါင်းကားချစ်လက်ပျောက်တယ်ဆိုလို့ရှိရင်အဲ့ဒါအဘာဝပညာတမထနယ်မှာရောက်သွားပြီလို့မှတ်လိုက်တာရှင်းမလားအဲ့ဒါဝိပဿနာနဲ့လုံးဝမသက်ဆိုင်သေးဘူးရှင်းလားတကယ်ဝိပဿနာစစ်စစ်ရဲ့ခေါင်းကားချစ်လက်ပျောက်တယ်ဆိုတာကခုနပြောတဲ့ရှင်းနေရင်လည်းမောင်းမောင်းနဲ့ဖြစ်နေတယ်ရှင်းနေရင်လည်းမောင်းမောင်းနဲ့ဖြစ်နေတယ်အဲ့ဒါသူ့သဘောပါလားသူ့သဘောပါလားသူ့သဘောလားသူ့သဘောလားအဲ့ဒါနေစံနဲ့ဒုက္ခသစ္စာတွေပါလားနေစံနဲ့ဒုက္ခသစ္စာအဲ့လိုဆုံးဖြတ်နေရင်ကဘူပဲကောင်းဆိုတာသူအောင်သူ့လိုများတာဆိုတော့သူ့အောင်ကကောင်းဆိုတဲ့ပုံစံကြီးမပေါ်လာတာဘူးလက်ဆိုတဲ့ပုံစံကြီးမပေါ်လာတာဘူးခြေထောက်ဆိုတဲ့ပုံစံကြီးမပေါ်လာတာဘူးဘာတွေပေါ်နေလဲဖက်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 ပေါ်မမမမကြီးကြီးစစ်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 ဆိုတာဖောက်ပြန်ပြည့်စင်နေတဲ့သဘောရဲ့ဟောသူ့တော်လားသူ့တော်လားသူ့တော်ဆုံးမဲ့ချက်ချနေတဲ့သဘောလေးရဲ့ဆိုလို့ကျတော့အရှုကံနဲ့အရှုဉာဏ်အရှုကံနဲ့အရှုဉာဏ်ဒီနှစ်ခုလည်းပဲပေါ်နေတယ်အရှုကံရေးရေးမမဖက်ဖက်ကပရမတ်ပရမတ်ကိုချက်ချက်ကြည့်ချိန်ဝင်ကြည့်လို့မမတည်ပရမတ်ပေါ်မှာညာငါတဲ့တော့အဲ့မှာပညာတွေလုံးဝကွာသွားတာအဲ့မှာပညာတွေထပစ်တော်ဆိုတဲ့ပါဠိတော်တွေတန်းဝင်သွားတဲ့အတွက်ကြောင့်အဲ့ဒီအစင်ကိုရောက်သွားပြီဆိုရုပ်လည်းပြနာလည်းပြဒါရလည်းရုပ်လည်းပြပါဘာယုတ်လို့ဘုမတ်တင်ပေးထားတယ်လေအာရုပ်ပဲဝေဒနာပဲစိတ်ပဲမတင်ဘူးလားဒါနဲ့အဲ့ဒီအချိန်မှာယုတ်လို့အာရုံနဲ့မှာရုပ်ဆိုတဲ့နာမပညာတွေနာမ်ဆိုတဲ့နာမပညာတွေစိတ်ဝေဒနာဆိုတဲ့နာမပညာတွေဘာမှပေါ်မလာတော့ပဲနဲ့ဘာတွေပဲမြင်လို့ရတယ်ဖြစ်ဖြစ်ဒီကြည့်ရမြင်ရတာဒါကိုပြောချင်တာပါဟုတ်လားခေါင်းဆိုတဲ့ပုံတရားတန်ဌာနပညာလည်းပြနာမပညာလည်းပြဒါကိုပြောတာပါမှန်ပါဗျာခေါင်းခါခြေလက်ဆိုတဲ့တန်ဌာနပညာပုံတရားကြီးလည်းပေါ်မလာတော့ဘူး
ရုပ်ပဲနာမဝေဒနာပဲဆိုတဲ့နာမပညာနဲ့ပေါ်မလာတော့ဘူးဆိုလိုချင်တာပညာတင်ထပစ်တပါဗျာပညာလုံးဝကွာသွားပြီတော့ပရမတ်ကိုချက်ချက်ကြည့်ချိန်ဝင်ကြီးလို့မမှန်တိညာကပရမတ်ပေါ်မှာတဲပြီးတော့မှအရှုကံကရေကနေရေကနေမောင်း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 အရှုညာကတူတော်ပါလားတူတော်ပါလားတူတော်အဲ့လိုဆုံးမဲ့ချက်ချာနာအဲ့ဒီနှစ်ခုတည်းပဲကြံလာအဲ့ဒီအချိန်မှာဆိုအဲ့ဒီဟာကိုခေါင်းနဲ့ပြောက်ခြေနဲ့ပြောက်ခါးနဲ့ပြောက်လာပညာတွေလုံးဝကွာသွားတဲ့အတွက်ကြောင့်မလို့တဲ့အဲ့ဒီယောဂီကိုအာရဒ္ဓဝိပဿနာယောဂီတဲ့ညာအားအလွန်မတန်ကောင်းတဲ့ယောဂီဝိပဿနာဉာဏ်အထွတ်အထိပ်ရောက်နေတဲ့ယောဂီဥရိယဝေယဉာဏ်ရင့်ကျက်လာတဲ့ယောဂီလို့ခေါ်တာအဲ့ဒီအစဉ်တည်းရောက်သွားတယ်အဲ့ဒါကိုပြောတာအဲ့ဒီအချိန်မှာ तू ကခေါင်းကားခြေလက်ကသူ့အောင်နေမှာပေါ်လာတာကို तू ဘာလေးပေါ်လို့ဆိုအဲ့ဒါမှရေကနေရေကနေမောင်းနေမောင်းနေမောင်းနေဒါလည်းပဲမြင်နေတယ် तू ညာကလည်းပဲမပြတ်တတ် तू တော်လေးပါလား तू တော်လေးပါလား तू တော်ဘူးဒီပါလားအော်ဒါကနှိစက်နေပါလားအော်ဒါဒုက္ခသစ္စာတွေပါလားအော်ဒါဖောက်ပြပစ္စည်းနေပါလားဒါလို့မပြတ်တတ်လေးစုံမဲ့တဲ့ချပေးနေတာရှင်းတယ်နော်အဲ့ဒီအချိန်မှာခေါင်းကားခြေလက်ဘာမှမပေါ်လာဘူးဘောပါမလားအဲ့ပညာတွေလုံးဝကွာပြီးတော့မှပရဏမဏဉာဏ်နဲ့တဲ့နေတာမလို့အဲ့ဒီယောဂီကိုအာရဒ္ဓဝိပဿနာယောဂီဆိုလို့မြန်မာလိုပြောရင်ဉာဏ်အားအလွန်မတန်ကောင်းတဲ့ယောဂီမြန်မာလိုပြောရင်ဝိပဿနာဉာဏ်အထွတ်အထိပ်ရောက်နေတဲ့ယောဂီဝိပဿနာဉာဏ်တိတ်အားကောင်းသွားပြီလို့ပြောတာရှင်းလားအဲ့ဒီအချိန်အဲ့ဒီယောဂီရဲ့ခံစားချက်ကဘယ်လိုနေမလဲဆိုတော့ရစ်မရစ်ကမောင်းနေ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 အော်တူတော်လာတူတော်လာတူတော်လာဆုံးဖြတ်နေရင်းကဘုံလဲရှင်နေမှာအေးလားဒီနေ့မှအဲ့လိုခဏဘာပေါ့လာပေါ့လဲဆိုတာကဟိုခဏဘာပေါ့ပါပြီးတော့လေတော့နောက်ကတော့ပြောလာမှာပေါ့ခဏဘာနေရတိုင်းကလေးလေးပြင်ပြင်ဘာမှမရှိတော့ជីជីလင်းလင်းပေါ့ပေါ့ပါပါနဲ့ရင်းနှမလဲအေးပြီးတော့မှအရှုကံနဲ့အရှုညာအရှုကံကရေးတယ်နဲ့ရေးတယ်နဲ့ရေးတယ်နဲ့အရှုညာကသူ့တော်ကလာသူ့တော်ကလာနေစနေအော်ဒါဒုက္ခသစ္စာတော့ဆုံးဖြတ်နေရင်းကဘုံကခဏဘာပေါ့ပြီးရင်းနှမအေးတော့အမြင်ကလဲညိတ်အနေကလဲအေးအမြင်ကလဲညိတ်အနည်းငယ်လေးအဲ့လိုလို့နေတော့ရှင်းအောင်ရှင်းလားရှင်းပါဘူးအဲအဲ့ဒါကိုဥရိယဝေယဉာဏ်ရင့်ကျက်တယ်လို့ခေါ်တယ်ဗျအာရတဥပဒကယောဂီအဲ့ဒီအဆင့်အထိရောက်သွားပြီဆိုလို့ရှိရင်ခုနကနာရင်လည်းနာတဲ့နေရာလေးကိုကြည့်လိုက်နာရင်လည်းနာတဲ့နေရာလေးကိုကြည့်လိုက်လို့ရှိရင်နာတာလေးကလေနာတာလေးကတိုးနာလိုက်ယောသွားလိုက်နာတာလေးမတူဘူးသွားပေါ့ဗျာဆိုလို့ကျွန်တော်ဖုံးဖုံးကရေအထက်မှာနေတယ်ပေါ့နော်ရေစီးစင်းနေတဲ့ရေပေါ့ယောဂလူကရေအောက်မှာနေကြတယ်မိမိရှေ့မှာစီးစင်းနေတဲ့ရေကိုပဲယောဂလူကကြည့်နေကြည့်နော်အဲ့တော့ဖုံးဖုံးကအိုးရေအထက်ကနေတော့မှအဝါရောင်ရောထားတဲ့ရေလေးကိုတွန်းလိုက်တယ်လောင်းလိုက်တယ်ဆိုရင်ဒီရေစီးတဲ့မှာဘာရောင်လေးပါလာအဝါရောင်ပါလာဟုတ်တယ်နော်အဝါရောင်လေးပါလာပြီးရင်အဲ့ဒီအဝါရောင်ရေစီးအောက်ပါလေဘာဖြစ်လဲနှလုံးအောက်တယ်ပျောက်သွားပျောက်သွားအဖုံးကအမြောင်လေးလောင်းလိုက်လို့ရှိရင်ကိုကလည်းဒီမှာပဲကြည့်နေဒီမှာကြည့်နော်ရေစီးလေးကြည့်ရေစီးလေးနဲ့အတူအမြောင်လေးရောလာမယ်ပြီးပါတယ်ပါမလားအဲ့ဒီတိုင်းကျွန်တော်ရှုနေရင်ကနေပြီးတော့မှရေကနေရေကနေမောင်းနေမောင်းနေမောင်းနေကြည့်နေကနေနားတဲ့ဘောလေးပေါ်လာနားတဲ့ကစကနေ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 ပြပါပါအဲ့လိုကြတာရှင်းလားရှင်းလားအောက်နားလေးပေါ်လာလဲအာသာရေကနေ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 ဆိုလို့ရှင်တာကအောက်အောက်လိုက်လေနားနားလိုက်လေမကြည့်နောက်ဆိုတော့မလာတော့မှန်ပါဗျာตายရဲဆိုတော့မလာတော့ตายရပြမကင်းနေตายายင်လောဘပြမရင်ဒေါသဟုတ်ကရေရေမမနဲ့နာထုံးချင်းကက်ခက်ကတင်ခါတာအဲ့တော့တင်ခါရရဲ့သဘောတရားပြောင်းလဲတာလေးကိုမြင်ပြီးတော့အော်သူ့သဘောလေးပါလားသူ့သဘောလေးပါလားအဲ့မတူပါလားအော်ပြောင်းလဲမှာအော်သူ့သဘောလေးပါလားစသည်နာရင်လည်းနာလေးကလေနာလေးမတူဘဲနဲ့အဲတွန်းနာလိုက်ယောသွားလိုက်တွန်းနာလိုက်ယောသွားလိုက်တွန်းနာလိုက်မှာစကနေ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 အော်နာတော့နာသွားတာပဲနာပုံချင်းမတူတာလေးမြင်သွားတယ်အောက်မုံချင်းမတူတာလေးကိုမြင်သွားတယ်အဲ့တော့မြင်နေတဲ့အတွက်ကြောင့်မလို့အဲ့လိုနားရဲအောက်နေတဲ့သဘောလေးတွေပြောင်းနေတဲ့သဘောလေးတွေပေါ်နေတာကသင်္ခါရတရားအဲ့ဒါလေးကိုမြင်ပြီးတော့ဟောသူ့သဘောလေးပါလားဟောသူ့သဘောလေးပါလားဟောနှိစက်နေပါလားသူ့သဘောလေးပါလားအဲ့တော့ตายာပြင်မှကင်းနေတာကဥပ္ပခာตายာပြင်မှကင်းတာကဥပ္ပခာခုနကနားမှုထုံးမှုကြည့်မှုကံလို့ပြောင်းနေမှုသဘောလေးတွေပေါ်နေတာကသင်္ခါရအဲ့ဒါကိုကြည့်ပြီးတော့ตายာပြင်မှကင်းနေတာကဥပ္ပခာตายာပြင်မှကင်းနေတာအလကားကင်းတာမဟုတ်ဘူးဟောသူ့သဘောလေးပါလားသူ့သဘောလေးပါလားသူတို့ဝင်ပါလားနှိစက်နေပါလားဒုက္ခသစ္စာပါလားအဲ့ဒီဆုံးမဲ့ချက်ချနေလို့မြင်လဲမြင်လဲဆုံးမဲ့လဲချတယ်မြင်လဲမြင်လဲဆုံးမဲ့အဲ့ဆုံးမဲ့ချက်ချနေတာကညံအဲ့ဒီဆုံးမဲ့ချက်ချနေတဲ့အတွက်ကြောင့်ตายာပြမကင်းတာကဥပ္ပခာခုနကပြောင်းလဲနေတဲ့သဘောလေးကသင်္ခါရပေါင်းလိုက်တဲ့အခါကျတော့သင်္ခါရုပ္ပခာညံဆိုတာပြောတာရှင်းလားနာနေတာလေးကိုဆုံးမဲ့ချက်ချရင်ตายာပြမကင်းနေတာနာနေတဲ့သဘောလေးပြောင်းလဲကျင်းနေတဲ့သဘောလေးအောင့်နေတဲ့သဘောလေးကသင်္ခါရအဲ့ဒါလေးပေါ်မတူပါလားဟုတ်တွဲလဲကြောင်းလဲနာဟုတ်တွူနာလိုက်ယောနာလိုက်တွူနာလိုက်ယောနာလိုက်တွူနာလိုက်ယောတွဲလဲအဲ့လိုပြနေတာလေ
ကွာလေအော်မတူပါလားအဲပြောင်းလိုက်နေပါလားအော်မတူပါလားပြောင်းလိုက်နေပါလားဆုံးမြတ်ချနေတာကညံအဲ့ဒီဆုံးမြတ်ချက်ချနေတဲ့အတွက်ကြောင့်မလို့နားနာလာကြည့်ရဲ့အောက်အောင်လာကြည့်ရဲ့ဆိုတော့မှတက်တာခြင်းနဲ့လောဘမချိနဲ့တဲ့ဒေါသအဲ့ဒီလောဘဒေါသကင်းနေတာဒါကြောင့်လဲဆိုရင်တင်္ခါရရဲ့ပြောင်းလဲမှုဉာဏ်ကမိနေလို့ဆုံးမြတ်ချက်ချနေလို့ဘဝကပြောင်းလဲမှုတွေတော့ပုံမှန်တာယာခြင်းပြင်မာခြင်းကင်းနေတာတာယာပြင်မာကင်းတာကဥပက္ခအဲ့ဒီပုံမှန်တာယာပြင်မာကင်းနေတာဥပက္ခဘဝကဆုံးမြတ်ချက်ချနေတာကညံရေးရေးရေးမမမမနဲ့ပေါ်နေတဲ့တဘောကတင်္ခါရအဲ့ဒါကိုတင်္ခါရုပ္ပခဏ်ကြီးတောင်းပြောလားရှင်းလားရှင်းလားအဲ့ဒါကိုတချို့ကအလွယ်သုံးလိုက်တယ်နိုင်ဥပ္ပခါရှိလိုက်နိုင်ဥပ္ပခါရှိလိုက်အလုံးမလုံးပဲပြောတော့ဟိုမျိုးဖြစ်တာကောင်းတယ်ဒီဒီဆရာတော်တော်ချိုးမကြတဲ့ဆရာတတိယတွေဥပ္ပခါရှိဥပ္ပခါဘယ်လိုရမလဲဥပ္ပခါဥပ္ပခါရှိဆိုတဲ့အဆင့်ကဘယ်အဆင့်လဲဘယ်လိုမြင်မှဥပ္ပခါဖြစ်နိုင်မလဲအဲ့ဒါကိုတဘာဝကြအောင်ပြောပေါ့မှန်ပါဗျာအဲ့တော့အလုံးမလုံးပဲနဲ့တော့အဖျားဆုပြီးတော့ဥပ္ပခါရှိလိုက်ဥပ္ပခါရှိလိုက်သူတို့ကျနာကတင်္ခါရုပ္ပခဉဏ်နဲ့ဝေဒနာအမနတိကရိတ္တဝါကိုနားမလည်ဘူး။ဒါကဝေဒနာဝိက္ခံပိတ္တဝါကိုလည်းသူနားမလည်ဘူး။ဝေဒနာဝိက္ခံပိတ္တဝါတော့ဝေဒနာကိုကြော်တယ်လို့ခေါ်တယ်။ဝေဒနာကြော်တယ်ဆိုတာကမထူးတော့ပါဘူးဒီချိန်ပြီးအောင်ဟောပေးမယ်နော်။နောက်တစ်ချိန်ကျလည်းပြန်ပြန်ဟောပါ။မထိုင်တော့ဘူးကနေတော့။နောက်ပါတော့နောက်ကနေကအောင်ပွဲနေ။နော်အောင်ပွဲနေဖြစ်တဲ့အခါကျဒီကြားထဲမှာဟောပြီးရေးပို့လို့အာလုံးကလူလိုက်တော့ကြိုက်မယ်အမှတ်တမ်းကျင်မယ်ပေါ့နော်နောက်တစ်ချိန်ပြန်ဟောပေးမယ်အလုတ်ကအရေးကြီးတယ်ဒီနည်းစနစ်ယူတာအိမ်ကြရင်မှားမှာဆိုလို့ဘုံညာခိုင်တာပဲချိန်ထက်တယ်မရောက်လိုက်ရလားအခုအခုရထိုင်လို့လည်းရပါလေအဓိကတော့နည်းစနစ်မှားသွားမှာပဲဘုံညာဆိုရင်လားဟုတ်ပါလားကြီးကဲကောင်းပြီဒီချာနားထောင်တော့ဝေဒနာဝေဒနာကြော်တယ်ဝေဒနာကြော်တော့ဘယ်ဟာကိုပြောတာလဲသူကတော့အာအီးလို့ထိုင်တော့နတ်သက်တာတော့တဲ့ခါကျတော့တော်သေးတယ်ဟာမနော်ဒီနာကူမှာနှစ်မျိုးပဲပုံမှန်လေဒုက္ခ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 နာလာတာကဒုက္ခပြန်သက်တာတော့မှဒုက္ခပြန်နာလာတာကဒုက္ခသက်တော့မှဒုက္ခအဲ့တော့နာတော့ကတော့သူအန်ချိတ်ထားတာကိုသူကနာတော့ထောင်းအန်ချိတ်အန်ချိတ်သက်လဲသက်တာတော့တော်တော်လေးခုမှဝေဒနာကြော်တယ်ခုနကသူနာတာကြီးကိုအောင်းပြီးထိုင်နိုင်တာကိုနောက်ဆုံးဒီအောင်းနိုင်ကြီးကအောင်းမကအောင်းမနောက်ဆုံးဒုက္ခဝေဒနာအစားထိုးသွားတယ်အဲ့ဒီဒုက္ခဝေဒနာအစားထိုးတယ်ဆိုတော့သူမသိလိုက်ဘူးသူတိတာကပါလေဝေဒနာကုန်ပြီ။သူကနာရာတစ်ခုပဲဝေဒနာလို့ထင်တယ်။တက်တာတာကိုဝေဒနာလို့မထင်ဘူး။ဒါကြောင့်နာရာကဒုက္ခဝေဒနာ။တက်တာသွားတာကဒုက္ခဝေဒနာ။ဒါဖြင့်ဒုက္ခဝေဒနာနေရာမှာဒုက္ခဝေဒနာစားပါဗျာ။ဒါသူမသိလိုက်ဘူး။မသိတော့တော့ဘူး။အဲ့ဒါနာရောကတော့ပေတိကတ္တရှိတယ်။တက်လည်းတက်တာသွားရောဒုက္ခဝေဒနာလည်းအစားတော့အော်ဒါဒုက္ခဝေဒနာအစားထိုးတာပါလို့သူမသိလိုက်ဘူး။မတိတော့မတိတရားမနာတော့ဘာလုတ်ဆိုလုတ်တာပဲတိတယ်အတိပညာမပါဘူးဘာလို့အဲ့ကြမ်းမှာအာဝေဒနာကုန်ပြီဝေဒနာကုန်ပြီလို့ယူလိုက်ရင်ဒိဋ္ဌိအရင်ပြောရင်အုတ်စေတာဒိဋ္ဌိအဲ့ဒါအုတ်စေတာဒိဋ္ဌိဆိုတဲ့ချက်ပြီးတော့ဝေဒနာကုန်ပြီလို့ယူလိုက်တာနဲ့အဲ့ဒါဝေဒနာတကယ်ကုန်တယ်ဆိုလို့ရှိရင်ငုတ်တုံကြီးတည်တာရတာပါပါဘာလူရှင်မှာဝေဒနာကုန်လို့ထုံးစံမရှိဘူးအဲ့ဒါနားမလည်လို့ဒါကြောင့်တင်နန်းမရှိရင်သွားတာပဲဆိုအဲ့ဒါပြောတာတော့တင်နာမရှိဘူးလေတော့ရန်လို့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 လိုက်တာပဲရှိတယ်ဆရာကလည်းတိတိကျကျတင်မပေးဘူးအဲ့ဒါကိုမှန်ပါမှန်တော့ဒုက္ခနဲ့ဒုက္ခနာရယ်တက်တာနဲ့နာရယ်တက်တာသဘာဝလက္ခဏာလို့ခေါ်တယ်ဒါကတော့တာမညာလက္ခဏာကိုတွေ့ရမှာတာမညာလက္ခဏာကနာရင်နာရယ်သဘောလေးရဲ့ပြောင်းလဲနေပုံတမာရင်းနဲ့ပညာအကောင်းလာတဲ့နာရင်နာရယ်လို့လဲတို့နာလိုက်ယောသွားလိုက်တို့နာလိုက်ယောသွားလိုက်မှနာနေတယ်ကြည်နာပထမတော့နာတာပဲတွေ့အောင်မယ်နောက်တမာရင်းနဲ့ပညာအကောင်းလာတဲ့အခါမှာနာနေတယ်တို့နာလိုက်ယောလာတို့နာလိုက်ယောတမာရိသိအကောင်းမှရင်ဟရိယဝုထုမှာဒေကနေဒေကနေဒေကနေဆိုတာဟရိယဝုထုရဲ့ဖောက်ပြန်မှုတွေရှိတယ်နော်ဥမာဒေကနေဖောက်ပြန်လိုက်ပြီးတော့ပြတ်သွားလိုက်ဒေကနေဖောက်ပြန်လိုက်ပြတ်သွားလိုက်ဟုတ်ပြီနော်ဒေကနေဒေကနေအဲ့ဒီဒေကနေဒေကနေဆိုမြန်မာများနိုင်တဲ့ပုံကိုတွင်နေခုနနာရာလေးပေါ်လာလေးအဲ့နာရာလေးကိုကြည့်လိုက်အနာရာကစကနေနာလိုက်ယောလာစကနေနာလိုက်နာရာလုံးလုံးပြတ်သွားမှုနော်တို့နာလိုက်ယောလာတို့နာလိုက်ကျော်ပါလားတို့နာလိုက်ကျော်နာပုံချင်းအတူတာပဲအဲ့ဒါပြောတာနာပုံချင်းအတူတာပဲဟုတ်ကဲ့ခုနစကနဲ့တို့နာတာခရီးယဝတ္ထုကဒိတ်ကနဲ့ဆိုတာနဲ့တထက်တယ်ဘုန်းကြီးပြောချင်တာအဲ့ဒါပြောချင်တာဟုတ်လားခရီးယဝတ္ထုကဒိတ်ကနဲ့ဆိုတာနဲ့ဘုကစကနဲ့တို့နာတာတထက်တယ်ဖြစ်နေတယ်အဲ့ဒါလေးသတိထားအဲ့ကြတော့သူကခရီးယဝတ္ထုကိုခွာပြီးတော့มาပါလေဝေဒနာဒီခုနဝေဒနာဘက်ကိုကြည့်လိုက်တာကြည့်လိုက်တဲ့ခါကျတော့ဝေဒနာဖြစ်တော့ပရမတော့နာရနာနေတယ်ဒါနဲ့နာပုံချင်းတို့နဲ့စကနဲ့စကနဲ့တို့နာလိုက်ယောသွားလိုက်တို့နာလိုက်ယောသွားလိုက်အဲ့ဒီပုံစံလေးဆိုအဲ့တော့နာရာလေးစက်တိုက်ပေါ်နေတာကတန်တတိနာရာလေးစက်တိုက်ပေါ်နေတာကတန်တတိနာပုံလေးမတူဘဲနဲ့ပြောင်းလဲနေတာကမရဏမစ
ึกในตูนอะไรโยดอะไรซึกในตูนอะไรโยดอะไรซึกในตูนอะไรโยดอะไรนายและตีใจย้ายและตีใจเอาและตีใจเจและตีใจปุยและตีใจแต่คุณเดียวจะน่าอารมณ์ถูกเปล่าเลยครับเพราะอะไรเนาะอันนี้มาเนี่ยที่เราจะการจะนารอนานี่แหละซึกในซึกในซึกในอะไรแบบอ๋อมุทุวาลาเอ๊ะเปียงไรเนี่ยบาลาอ๋อมุทุวาลาเอ๊ะเปียงไรเนี่ยบาลาอ๋อมุทุวาลาเอ๊ะเปียงไรเนี่ยบาลาบริวารส่งเชิญเนี่ยเนี่ยเสียจังเลยเนี่ยเสียจังเลยที่เนี่ยมาเสียวินกูโลเมียเสียไม่ใช่ดีไม่เอาสิเจ้าเนี่ยถ้าเอาเยอะละมันก็สุดเลยแต่การจะอุลาบุรุษเขมรวิปัสสนาเนี่ยยิ่งเจ็บปวดสุดเสียไม่ใช่ดีไม่ใช่เลยมีมุมมีมันน้อเลยเสียวินกูโลเมียเอาถ้าพูดว่าน้าเลี้ยงเปรี้ยวๆไม่ใช่เลยแต่การจะกูได้มีมากูได้ส่วนใหญ่ชาวเลยที่ได้ก็ส่วนใหญ่ไม่เอาเลยแต่เรามีมีเรามาอ๋อไม่ดูบาลาขนาดอะไรน้าบงนี่ไม่ดูบงนี่ปีอะยังอะไรมีมีเราอ๋อมาดูว่าละเอ้เปียงอะไรมาละอ๋อมาดูว่าละอ๋อเปียงอะไรมาละถ้าเป็นตัวนาราโก้ส่งเจ้าตาละเปียงเล่นนี่ผมก็ส่งเปียงเล่นเปียงเล่นส่งเจ้าตาครับจำมีมีเนาะนานีราโก้ส่งเจ้าตาละเปียงเล่นนี่ผมก็ส่งเจ้าเปียงเล่นนี่เราส่งเจ้าตาเนาะมกุสุรพยาจีละต้องเจ้าตาชอบสบายเวรนาในสาเพราะอะไรกันเนาะอะไรตะการช่วยรู้เวรนานุปัตนาช่วยส่วนเวรนาโก้ตัวยามาบุเวรณาเยปียงเลเนวผิดเจกตุยมาเรรู้เจอล่ะเนาะเวรณาตุ่ยโลเวรณาจิโลเวรณาตุ่ยนี่ติยตมถะมานาราตุ่ยเดดินาราแลตุ่ยเดถ้าทุกขเวรณาบาละติอะล่ะบาโลตมถะเอาပြောจินน่ะเวแม่ๆเปียวๆมั้ยเนาะนาราแลติเดถ้าทุกขเวรณาบาละส่งแค่อะล่ะบาโลตมถะตมถะเนาะอะนาเดตะโบนี่ปอเนี่ยไอ้นาราเลยไม่ดูเวเนี่ยเปียงเลนี่ล่ะตะเกเรตัวอะลูเปียงเลนี่ล่ะเวกว่าตมารีเนี่ยปัญญาเวหลุดาลิตอนนี้ปัญญาคิดได้แล้วนาราเลยสึกเนสึกเนสึกเนนาปะเนนาโบเลยไม่ดูวะเปียงเลนน่ะโตนาไลย่อนาโตนาไลย่อนานาโบจิไม่ดูล่ะเปียไอ้นี่ละอ๋อเอ๊ะไม่ดูวะล่ะเอ๊ะไม่ดูวะล่ะเอ๊ะไม่ดูวะล่ะอ๋อไม่ดูวะล่ะตัวมีเนี่ยไอ้ตายกูบาลุน่ะแหละส่งแผ่นน่ะมีเนี่ยไอ้ตายกูส่งแผ่นน่ะมีนาก็ตมาติติส่งแผ่นน่ะก็ตมาติกัปปะไอ้ลงมาส่งแผ่นน่ะจูซาเนี่ยก็ตมาวายมะอายุญุญเนี่ยก็ตมาติติสิทธิ์นี่เบ้มาไม่เปล่าดิเตียะตีนี่ล่ะก็ตมาตมาไม่เก่งงามอะซ้อมนี่ล่ะအဲ့တော့အော်မတူပါလားအဲ့ပြောင်းလဲနေပါလားအော်မတူပါလားအပြောင်းလဲနေတာပါလားဆိုဒါဖြင့်သူကနာတာကိုဆုံးဖြတ်နေတာလားပြောင်းလဲနေပုံကိုဆုံးဖြတ်ပြောင်းလဲနေပုံဆုံးဖြတ်ပါဗျာလွယ်တော့မလွယ်ဘူးเนาะလွယ်လို့ချင်မှရမှာအဲ့ဒါလေနာရီရှိကြီးလုံးမှရမယ်လို့ဆိုရစကားဒါဒီညမှာမတော့အောင်တော့မဟုတ်ဘူးတော့လားမဟုတ်ဘူးကောဆိုလို့ကနာပညာပါပါနဲ့အလုတ်ပုံမှာတနာရီပဲလုတ်လို့အလုတ်ပုံမှာဂယုစိုက်တဲ့ပုံမှာမူတည်တာပဲလားไฟไหนไทม์มาดิโลยามเนาะ15ไหนไทม์มาดิโลยามเนาะพะย่ะไอ้หลุไม่ฮ้องเนาะแม่นครับแม่นท่าอะมะกุสวยเลยไอ้หลุไม่ฮ้องแม่นครับเมียนมาแล้วเสียไปดิบะดอมไอ้หลุไม่ฮ้องแม่นครับเฮ้ยแล้วไม่ฮ้องอะไรเนี่ยอะน่ะกระดิ่งอะน่ะ15ไหน15ไหนไทม์ตะมะท่าละตามาเลยตอวิปัสสนาเนี่ยไม่ใส่มุอักษิสาเนี่ยရှင်းล่ะลาย่อไม่ฉိတ်ได้แม่นครับก็มีไอ้จ้ะတော့สรุปว่านานี่แหละตัวนี้สะไตปอนี่ล่ะก็ตันตินาบงนี่ไม่ดูเว้นเนี่ยเปียงเล่นนี่ล่ะก็ปานไล่တော့ตันตินาနာရမနာစကလုံးထဲတော့မယ်အဲ့နာနေတဲ့သဘောလေးကဝေဒနာနာနေတဲ့သဘောလေးကဝေဒနာပါပြောင်းလဲနေတဲ့သဘောလေးကဖြစ်ပြဲပြောင်းလဲနေတဲ့သဘောလေးကဖြစ်ပြဲအဲ့ဒီမှာအော်မတူပါလားအဲပြောင်းလဲနေပါလားအော်မတူပါလားအော်ပြောင်းလဲနေပါလားလို့သူကဆုံးဖြတ်နေတော့ဝေဒနာကိုဆုံးဖြတ်နေတာလားပြောင်းလဲနေပုံကိုဆုံးဖြတ်နေတာပြောင်းလဲနေပုံဆုံးဖြတ်တာပါဠိတော့ထဲတော့မယ်နော်အမဝေဒနာဝိခံပစ်တော့ဝေဒနာဝေဒနာကိုဝိခံပစ်တော့ကြော်၍เวรณาโจ่เลยวิคันปิดว่าจ่อล่ะเวรณาโจ่ยุ่ยยุ่ยสรุปมาสกะลงสัตว์ดอกมั้ยยุ่ยสรุปสัตว์ดอกมานี่อะเวรณาโจ่ยุ่ยเวรณาเยปียงเล่นณีปงโซ่แจ่ฉะณีเดอญินโกเวรณาจ่อเดอญินอะเราบอกล่ะแม่นมาพะยะชินล่ะนาราจิโกอานเจปิ๊ดมาตัตตาตอรมาอภิเนตัตตาตอวะตอตอบาติเดซออะห่ากะเวรณาจ่อเดอญินโกเวรณาตะคุณะตะคุปียงเล่นว่าล่ะโกအမှန်မတိပဲနဲ့ဆုံးဖြတ်ချတာကအုတ်စီတာဒိဋ္ဌိရဲ့အမြင်။မှန်ပါဗျာ။ရှင်းလား။ဝေဒနာကြော်တဲ့အမြင်ဆိုတာကနာတာလဲတည်တယ်။ပြောင်းလဲနေပုံကိုလည်းမြင်တယ်။ဒါမှဆုံးဖြတ်ချက်ချတာကတော့ပြောင်းလဲနေပုံကိုပဲသူကဆုံးဖြတ်ချက်ချတာ။နာတာကိုဆုံးဖြတ်ဘူး။ရှင်းလား။နာတာလဲတည်တယ်။ပြောင်းလဲနေတာလဲနာပုံလေးမတူတာကိုတည်နေတာ။မှန်ပါဗျာ။ရှင်းလား။နာတာလဲတည်တယ်။ပြောင်းလဲနေပုံကိုလည်းတည်တယ်။ဒါမှသူညံနဲ့မှဆုံးဖြတ်နေတာကပြောင်းလဲနေပုံကိုဆုံးဖြတ်တာ။နာရတဲ့နာရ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 လို့ဆုံးဖြတ်နေရင်တမထတမထမှန်ပါဗျာရှင်းလားနာရကိုမဆုံးဖြတ်ပဲနဲ့အဲမတူပါလားအော်ပြောင်းလဲနေပါလားအဲမတူပါလားပြောင်းလဲနေပါလား तू ပြောင်းလဲတဲ့အတိုင်းဆုံးဖြတ်ချက်ချနိုင်ရင်ဝိပဿနာ
တမထနဲ့ဝိပဿနာဟာဆရာတော်တမပေါင်းနဲ့မတွေ့ရ34လို့ပဲအနည်းနဲ့အဝေး34လိုက်လေလိုက်လေဝေးတစ်ထက်ဝေးဆရာကောင်းနဲ့မတွေ့အဝေးကြီးကျန်နေပြီလားရှင်းမရှင်းလားဒါကြောင့်မြတ်စွာဘုရားကဆရာကောင်းတမကောင်းကိုရှာကြပါ1962ချိန်တိုင်အောင်မှာလာတာတာမန်မို့မဟုတ်အရေးကြီးလို့မှာလာဗျတိတ်အရေးကြီးတဲ့ဒီနေရာလေးမှာဆရာကောင်းတမကောင်းတိတ်လို့လာပဲဆရာကဘာမှမဟုတ်ပဲနဲ့ရှောက်ပြောလိုက်လို့ရှိရင်အလုပ်မလုပ်ပဲနဲ့ရှောက်ပြောရင်တပည့်တွေတိတ်နစ်နာတယ်လားအားလုံးတော့ပါလားဒါကြောင့်ပရိယတ်တိနဲ့လည်းမြင်ရမယ်ပฏิပတ်တိနဲ့လည်းပါမယ်တကယ်အလုပ်လုပ်ထားတဲ့ပုဂ္ဂိုလ်ပညာရှင်ကလည်းလက်ခံနိုင်တဲ့အဆင့်ကိုရှိရမယ်ဒါကြောင့်ပရိသတ်ကိုဘယ်တော့မှအထင်မသေးနဲ့ဒီတည်းမှာတကယ်အလုပ်လုပ်ထားတဲ့ပုဂ္ဂိုလ်ကြီးအများကြီးပါတယ်ဟုတ်ပါလားနော်တကယ်ကိုသူကတကယ်တက်နေတာအိမ်မပုံမှန်အလုပ်လုပ်ထားတဲ့ပုဂ္ဂိုလ်ကြီးဒီအဆင့်တိရအောင်မြင်ထားတဲ့ပုဂ္ဂိုလ်ကြီးပါမှာပေါ့ပြောမရဘူးလေသူပရိအောက်တာတရားနာရင်နာနေမှာလေသူအလုပ်လုပ်ကြိုက်နေတာပဲသူကသူလုံးနဲ့သူစောင့်ကြည့်နေတာသူကဒါအလုပ်လုပ်ခေါ်တာလားအလုပ်မလုပ်ပဲခေါ်တာလားစာဖတ်ခေါ်တာတဆင်ကြားခေါ်တာ तू နားထောင်နေလေဟုတ်မလားပညာရှင်ကိုတွားပြီးတော့မှတွားလှည့်စားလို့မရဘူးဒါကြောင့်ဘုန်းကြီးကကမ္မထမ်းပေးတဲ့ဒီမိတန်တွေကတပည့်တွေကိုတနန်းပေးတဲ့အခါမှာအများနဲ့တော့အလုံးလုံးပြီးမှခေါ်ကြအလုံးမလုံးပဲနဲ့တွားမခေါ်နဲ့တပည့်တွေပရိသတ်ကိုဘယ်တော့မှအထင်မတင်တာဘုန်းကြီးအများနဲ့တော့ကဲကောင်းပြီခုလာတော့မတရားမခံတတ်တော့မယ်ဒါကြောင့်မလို့နာနေတဲ့သဘောလေးဆက်တိုက်ပေါ်နေတာကဝေဒနာနာဖို့လေးမတူပဲပြောင်းလဲနေတာကမရဏဟုတ်လားအဲ့တော့နာလေးဆက်တိုက်ပေါ်နေတာကတန်တတိပြောင်းလဲနေတာကမရဏပေါင်းလိုက်တော့တန်တတိမရဏဒါပဲချက်နော်နာနေတဲ့သဘောလေးကဝေဒနာပြောင်းလဲနေတဲ့သဘောကဖြစ်ပြဲပြောင်းလဲနေတဲ့သဘောကဖြစ်ပြဲဒါကြောင့်ဝိပရိနာမလက္ခဏာဒုက္ခသစ္စာပြောရမယ်နော်အဲ့တော့နာနေတဲ့သဘောလေးကဒုက္ခဝေဒနာပြောင်းလဲနေတဲ့သဘောလေးကဒုက္ခသစ္စာဒုက္ခဝေဒနာနဲ့ဒုက္ခသစ္စာကွဲကွဲပြားပြားနားလည်ပါစေ။ဒုက္ခဝေဒနာကိုတွေ့ရင်သမထ။ဒုက္ခသစ္စာကိုတွေ့မှဝိပဿနာ။ရှင်းမလား။ရှင်းပါပြီ။နာနေတဲ့သဘောလေးကဒုက္ခဝေဒနာ။ပြောင်းလဲနေတဲ့သဘောလေးကဒုက္ခသစ္စာ။ပြောင်းလဲတယ်ဆိုတာကဖြစ်ပြီ။ဖြစ်ပြက်ကဖြစ်ပြက်ကပါသစ္စာ။ဒုက္ခသစ္စာ။တောင်းဝင်သွားပါဗျာ။ချက်သိမ်းအောင်ထားဖို့ကောင်းလား။ရှင်းလားအဲ့ဒီကြမှာဒီရောပြတစ္ဆာကိုမြင်တာအဲ့လိုမြင်ပြီးသွားပြီဆိုလို့ရှင်လက်ခမောင်းခတ်တော့ငါဒီဘွားတော့တော့ပါပေချာပေါက်တူရယ်ချလိုက်တော့စက္ကန့်တိုင်းတွင်မိနစ်ပိုင်းတွင်နိုင်ပိုင်းတွင်တော့တော့ပါနေရလားရှင်းမလားရှင်းပါဘူးသွားပေါ့မလားဒါပေမဲ့ဂျာမန်မှတ်တိုင်ပြီးတော့ရှိနေတယ်အဲ့ဒီကနေသွားရင်ပပပစက္ကန့်လေးရောက်သွားတယ်လို့ပြောချင်တယ်ဖြစ်ပဲရှင်းမလားအားလုံးရောပါရလားအဲ့တော့တို့အချိန်တိုင်းဒါဝေဒနာကြော်တဲ့အစ်တီတို့ရောက်လာမှာပဲအဲ့ရောက်လာဖို့ကအတွက်အတေအတ္တမကြီးလွတ်ယူရမယ်လို့ပြောလို့တော့မဟုတ်ဘူးเนาะဒါကြောင့်မလို့မလို့ခြင်းလည်းမရဘူးလို့ခြင်းလို့ရင်လည်းမရဘူးလောဘမရှိရင်လည်းမရဘူးလောဘကြီးလို့ရင်လည်းမရဘူးဟုတ်ပါလားဟုတ်ပါလားဒါကြောင့်မစ္စိမပฏิပဒါရှုပွားနည်းကိုတော့ခဏနေကြတော့မှဆက်ပြီးတော့နိုင်ဝဲတော့နားဖို့ပြပါဦးเนาะနာဒီမှာမာဖိုးကြီးတော့ဆက်ပြီးတော့မှတော့ကြတယ်ခဲ့ပြီးတော့နိုင်စီကလို့တော့ကြအောင်ဆိုဗျာ